တောင်ငူမြို့မှာစာဖတ်ရှင်မြင့်တည်စာပေဟောပြောပွဲကိုအမြဲတမ်းစီကားခန္ဓာစွာပေါ့လာရောက်ပြီးတော့အာပိနာထောင်ကြတဲ့စာချစ်သူများကိုလေးစားပါတယ်ကျေးဇူးတင်ပါတယ်ကိုယ်စိတ်နှဖျားရှင်လန်းချမ်းမြေ့ကြပါစေလို့ဆုတောင်းပါတယ်ပြိဿကိုတောင်းမှညင်ပါတယ်ကျွန်တော်ကထိုင်ဟောရတာဒူကောင်းမကောင်းလို့ပါရှေ့ကအတ္တကျော်ကိုဆန့်ကျင်ဘက်လောက်တာမဟုတ်ပါဘူးသူကရှောက်သွားနေတယ်ကျွန်တော်ကတော့ငြင်ငြင်ကလေးထိုင်လို့ပါပဲအားနာစရာကောင်းတာကတော့ဟောပြောဝဲစင်မြင့်တောင်းယူဆင်တဲ့လူတွေဒီစကားပြောစဉ်တော်တော်လေးလေးလံလံပေထားမှာပါပဲနှစ်ယောက်စလုံးဘယ်သူမှလည်းသူမသုံးကြပါဘူးဟိုစိတ်ညစ်တာကျွန်တော်သူနဲ့ခက်ဝေးဝေးတောင်နေကြမှာလေအဲ့ဒီရှေ့ရပုံကိုကျွန်တော်ကြောက်လို့ပါကျွန်တော်တို့စင်ကာပူသွားဟောတော့ကမောင်စိန်ဝင်းပရိကုန်းရဲ့အော်ပီကျဲရဲ့ကျွန်တော်ရဲ့၃ယောက်အဲ့ဒါစင်ကာပူကကလေးတွေကဒီလိုပဲကာတွန်းပုံနဲ့တရုပ်ဖော်ထားပါတယ်အဲ့ဒီဟောပြောဝဲသွားတော့ကကျွန်တော်အကျမ်းမာရေးတော်တော်အားနေပါတယ်မကောင်းပါဘူးကိုသေမလားတောင်ချင်ပါတယ်သူတို့ဖိတ်ထားတာလေးအားနာလို့ဒီသွားပြန်တွင်းတော့မသေးနိုင်တော့ပါဘူးဆိုပြီးတော့သွားဟောပါတယ်ဟောတဲ့ခါကျတော့ကျွန်တော်တို့ပုံ၃ပုံကိုနောက်မှာကာတွန်းနဲ့သရုပ်ဖော်ထားပါတယ်ဘာနဲ့တူတုံးဆိုတော့နမိတ်ကြီး၃ပါးပုံနဲ့တူပါတယ်သူအိုရဲ့သူနာရဲ့သူသေးကနီးရဲ့ဘယ်ဟာကိုယ်ပုံမှန်လည်းမသိပါဘူးဆရာအတ္တကျော်ကိုကျွန်တော်သိသဘောကျတာပဲသုဒ္ဓနေဆိုပြီးတော့သူစာရီရေးတော့ကလည်းကျွန်တော်သူ့ကိုမမြင်ဘူးမသိဘူးသူ့စာရီကျွန်တော်ဖတ်ပြီးတော့သဘောကျတယ်အတ္တကျော်ဆိုပြီးရေးတော့လေကျွန်တော်သူ့ကိုမသိဘူးသူ့စာရီဖတ်ပြီးတော့သဘောကျတယ်ဟာဝသဘောကျတာတုံးဆိုတော့ဒီလူအတော်လွတ်လပ်တဲ့လူပဲလို့စိတ်နေစိတ်ထားလွတ်လပ်တယ်ဘောင်ထဲမှာသူမရှိဘူးဘောင်ထဲမှာသူနေကိုနေတတ်မှာမဟုတ်ဘူးကြည့်ရတဲ့ဘောင်ဘောင်ဆိုတာကသမယောကြသတ်မှတ်ထားတဲ့စီးတွေကန်းနေဘောင်နေကလနာတွေရှိတယ်ဟောပြောပွဲဆိုရင်စာရေးဆရာကမြမယဉ်ကျေးမှုထိမ့်သိမ့်ပြီးတော့တိုက်ပုံကလေးပါလေးဝတ်သွားရတကယ်တော့အိုက်တယ်ဗျကျွန်တော်လည်းမဝတ်ချင်ဘူးကျွန်တော်တို့ကဘောင်နဲ့နေတာကျင်သာကြအိုက်လည်းပေဝတ် तू ကမဝတ်ဘူးဘယ်မှာကျွန်တော်ပူသဘောကျသွားတော့ဆိုရင်သူနဲ့ကျွန်တော်နဲ့ရန်ကုန်မှာတူတူနေပြီးတော့စတင်တွေ့ရှိမိတ်ဆက်ရတာကဗိတ်မြို့မှာဗျဗိတ်မှာကျွန်တော်ကဟောပြောဝဲသွားတော့သူကလည်းသူ့ရဲ့လုပ်ငန်းတစ်ခုပေါ့နိုင်ငံသားအတက်လုပ်ငန်းတစ်ခုကိုလုပ်ဖို့သွားရင်းနဲ့တဲတဲ့ဟိုတယ်ကတူတူပဲဟိုတယ်တစ်ခုထဲမှာတဲတယ်နော်စပွန်ဆာလုပ်တဲ့လူကလည်းတယောက်သေးပဲညကျကျွန်တော်တို့ကိုဟိုတယ်တစ်ခုမှာထမင်းကျွေးမယ်လို့တော့လာကျွန်တော်လာမေးအတ္တကျော်လည်းဒီဟိုတယ်မှာရောက်နေပါတယ်တဲ့ထမင်းတူတူကျွေးရင်ရမလားအတူစားလို့ဖြစ်ပါသလားတဲ့ဟောဖြစ်ပါလေလို့ခေါ်လာတဲ့ခါကျတော့ကျွန်တော်တို့စားတဲ့ဆိုင်မှာကာရာအိုကေဆိုတော်တွေလည်းရှိပါတယ်သူတချင်းဆိုတယ်ဟာသိကောင်းတာပဲအဆိုကောင်းမြိုက်လို့ချင်းကောင်းဆိုရက်ကောင်းတယ်မှဟိုပရိုပေါ့နော်ကျေးစားလို့လူကူ
ဆိုတတ်တယ်အဲ့ဒီညတည်းကသူနဲ့ကျွန်တော်နဲ့ခင်မင်ရင်းနှီးသွားတယ်နောက်တော့ကျွန်တော်တို့ရန်ကုန်မှာအသက်50ကျော်စာရေးဆရာတွေကိုမြတ်ခိုင်တို့လှုပ်တာပေါ့တချင်းဆိုပြိုင်ပွဲဆိုပြီးတော့လှုပ်တယ်လှုပ်တော့ကျွန်တော်လည်းသူတို့အတင်းပါခိုင်းပါလေပါပါတယ်ကျွန်တော်ကမေးပါတယ်ပါတဲ့လူတိုင်းကိုငွေ1000ပေးမလားလို့မြတ်ခိုင်ကပေးမယ်လို့ပြောတယ်ပေးမယ်ပါမယ်လို့ဒါသိကြတယ်လေ1000ကတော့ရပြီကောင်းကောင်းမကောင်းကောင်းအဲ့ဒီမှာစီကံချက်တွေရှိတယ်အဲ့ဒီစီကံချက်တွေထဲမှာပရိသတ်အားပေးမှုရရင်10မှတ်ပန်းကုန်းတွေပါလာစွတ်တဲ့လူတွေများရင်ပေါ့10မှတ်အဲ့တော့လူတွေကကိုယ့်လူတွေကိုခေါ်လာကြပါတယ်ဝိုင်းစွတ်ကြတာပါပဲအဲ့လိုလုပ်ကြတယ်ဗျနောက်တစ်ခါဝတ်စားဆင်ရင်မှုဒါလည်း10မှတ်ဟာကျွန်တော်တို့တတ်တရကလေးတွေစူးစမ်းဝေးရတယ်အဲ့ဒီမှာအတ္တကျော်ပါတယ်ရှင်းဆိုတာပါတယ်ပါတော့ဒီလူဆိုကောင်းပဲကျွန်တော်သိသူဆိုတဲ့တခြင်းဘောနော်စင်မော်တက်သွားတယ်ကွာကျွန်တော်သူ့သဘောကျသွားပြီသူကကျဲအင်ကြီးကျဲသီးတွေကိုအကုန်ဖြုတ်ထားတယ်ဒါကျွန်တော်ဝန်းတာသွားတယ်အ ਨੇ ဆုံးတော့ပြိုင်ဘက်တယောက်ယော့သွားပြီအဲ့တော့ဝတ်စားစီရင်မှုတိတ်တိတ်တတ်တတ်ရှိရမယ်စီကံနဲ့သူပြုတ်သွားပြီနောက်တစ်ခါသချင်းဆိုတဲ့ခါကျတော့ခေဟောင်းသချင်းတစ်ပုဒ်ပြကျွန်တော်သချင်းကိုမမှတ်မိတော့ပါဘူးကောင်းပါလေသချင်းအဲ့ဒီသချင်းကိုသူကဒီလူသိသိတာပဲဗျအင်္ဂလိပ်သချင်းကိုဘာသာပြန်ထားတာအဲ့တော့သူကဒီသချင်းကိုဆိုပါမယ်ဆိုမြန်မာလူဆိုလိုက်တီးတဲ့ကောင်ကလိုက်တီးပေးတယ်ဒုတိယအကြော့ပြန်ဆိုတဲ့အခါအဲ့ဒါကိုအင်္ဂလိပ်လူဆိုတယ်ဗျမြန်မာလူမဟုတ်ဘူးပိုသေးကြသွားပြီပြိုင်ဘက်ကထပ်ရော့သွားပြန်ပြီသူဘယ်လိုမှမရနိုင်တော့ပါဘူးအဲ့တော့သို့တော့အင်္ဂလိပ်လူဆိုတာလေကောင်းနေဗျာမြန်မာလူနောက်တစ်ပိုက်ကိုကူးသွားမြန်မာလူဆိုလိုက်အင်္ဂလိပ်လူပြန်ကောက်လိုက်သူပြိုင်ပွဲဝင်နေတာနဲ့မတူပါဘူးသူလှုပ်ချင်တာကိုလှုပ်ချင်တယ်လို့လှုပ်နေအဲ့ဒီစုကတသိန်းပေးမှာဗျအဲ့ဒီတသိန်းဆိုတဲ့စုရခြင်းမရခြင်းဆိုတဲ့ကိစ္စသူကောင်းနေမှာဘာမှမရှိဘူးအဲ့ဒါတွေဟာအသေးပွဲပဲကျွန်တော်အောက်ကနေထိုင်ကြည့်နေတယ်ဟာတော်တဲ့လူပဲသူ့ကိုဘောင်ခတ်ထားလို့မရဘူးသူဝင်တော့ပြိုင်တယ်လေပြိုင်ဆိုသူပြိုင်မယ်ဆူရဖို့မရဘူးသူကောင်းနေမှာမရှိဘူးကျွန်တော်တို့ကပြိုင်ဆိုပြိုင်တယ်စုကလည်းရခြင်းသေးတယ်လူချင်းမတူဘဲနဲ့ကြွာချားတယ်ကျွန်တော်သူ့ကိုအားကြတယ်သို့တော့သူ့လိုမလုံနိုင်ဘူးအားကြခြင်းကတစ်မျိုးမလုံနိုင်တာကတစ်မျိုးဟုတ်လားအဲ့လိုတွေရှိတာပေါ့ရောမလို့ကျွန်တော်ချစ်ခင်တဲ့သဘောကျတယ်ထဲမှာအတ္တကျော်ပါတယ်လွတ်လပ်တယ်ဗျာဟောသွားတာခုနဘလောက်ကျွန်တော်အဲ့လိုဟောတာသူနဲ့တာပထမဆုံးတူဟောဘူးတဲ့ပွဲပဲကျွန်တော်နားထောင်နေကျွန်တော်တို့စာရေးဆရာကြီးလိုက်ဟောပြောပွဲဟောနေတာဒီလွန်ခဲ့တဲ့နှစ်3-4ဆရာစပြီးတော့ကျွန်တော်100လောက်တူဟောဘူးပါတယ်သူလိုဟောတာတယောက်မှမတွေ့ဘူးပါဘူးဒါနိစ္စနစ်အသစ်ပါပဲနိပညာအသစ်ပါပဲလေးစားပါတယ်သဘောကျပါတယ်လို့သို့တော့ကိုသူ့လို့မလုပ်ရတာလဲကိုရဲ့အာဏာချက်ပါပဲလို့ကျွန်တော်ကစာဖတ်ရှင်မြင့်တင်ရေးဆိုတော့အရင်ဆုံးတော့သူပြောချင်တဲ့ပြစ်မှတ်ကိုထိတယ်နော်တူပဲပြောတာအများကြီးမပြောဘူးကျွန်တော်ပြောဘာဖြစ်လို့တူပြောတာတော့ဆိုအများကြီးပြောရင်နားထဲမရောက်မှဆိုလို့ပါတဲ့နည်းနည်းလေးပဲပြောခဲ့တယ်ဒါသူ့ရည်ချက်ပဲပြစ်မှတ်ထိစေခြင်းလေစာဖတ်ပါလို့ပြောရမှာပဲကျွန်တော်ကရိုးရိုးပြောတာသူကတော့ခင်ဗျားတို့မှတ်မိသွားအောင်သေးပေါက်တဲ့တော်ကြီးနဲ့ပြောသွားတာမျက်စိထဲကိုပုံနေပါလေပေါ်လို့စွဲမြဲတယ်ဆိုအဲ့ဒါမျိုးကိုပြောတာကျွန်တော်ကတော့ရိုးရိုးပဲပြောမှာပါစာဖတ်ပါလို့ပြောချင်တယ်
စာဖတ်ရင်ကောင်းကျိုးဧကံရှိတယ်ကျွန်တော်လူမျိုးပေါက်လောက်မှာ9 တန်း10 တန်းလောက်ရှိမယ်ထင်ပါတယ်ကျွန်တော်ဦးလေးဖတ်တဲ့စာအုပ်သွားတွေ့သူအဲ့ရဘေးကစပွဲပေါ်မှာရှိအမျိုးသမီးပုံမှာမလုံမလဲပုံမှာကျွန်တော်အဲ့ဒီစာအုပ်ကိုဖတ်ချင်ပါတယ်ကိုယ်ရတဲ့လူမျိုးပေါက်ဆိုတော့စိတ်ဝင်စားပါတယ်ဦးလေးကိုသွားပြောရင်လေနေရင်အရိုက်ခံရမှသိကြတယ်မပြောဘဲနဲ့အသာလေးတိတ်တိတ်ယူဖတ်ရင်ပူပြစ်ကကြီးမယ်ကျွန်တော်မနေနိုင်ဘူးဗျာဖတ်ချင်တော့အကြီးတော့ရိုက်ချင်လည်းရိုက်ပါစေတော့ဦးလေးကိုကျွန်တော်သွားပြောတယ်ဦးလေးလို့အဲ့ဒီစာအုပ်ကလေးကျွန်တော်ဖတ်ချင်တယ်အဲ့လိုလည်းပြောလိုက်အောင်ကျွန်တော်ထင်တာနဲ့ပြောင်းပြန်ဦးလေးကဟာအတော်ပဲတဲ့ငါဒီစာအုပ်မင်းကိုဖတ်ခိုင်းမလို့ကွာအဲ့တော့မင်းကလာတောင်းဆိုတော့ဟန်ကြလိုက်လေကွာရော့ငါတူဖတ်အစအဆုံးဖတ်ဘယ်သူရေးတဲ့စာအုပ်တုံးဆိုစာရေးဆရာကြီးဦးသိန်းဖေမြင့်ရေးတဲ့စာအုပ်ပါစာအုပ်နာမည်ကတက်ခေနဆိုးတဲ့ဒီကိုခန္ဓာနဲ့ရင်းပြီးတော့စီးပွားရှာတဲ့မိမတွေအကြောင်းအဲ့ဒီလိုမျိုးသမီးတွေနဲ့ပျော်ပါတဲ့လူတွေရဲ့အကြောင်းရေးတာဘုထုကအမတန်ကောင်းနေဗျာဆရာဦးသိန်းဖေမြင့်ကလည်းစာရေးကောင်းလိုက်တာကျွန်တော်ရှစ်ခိုးပါတယ်ဆရာဒီစာတစ်ပုဒ်ထဲနဲ့ဦးသိန်းဖေမြင့်တန်လိုက်တာစာပေတာဝန်ကျေလိုက်တာကျွန်တော်ကာလာသာလူမျိုးပေါက်စအဲ့ဒီစာအုပ်ကိုဖတ်ပြီးတော့ဒီမကောင်းတဲ့မျိုးသမီးတွေနဲ့ငွေပေးပြီးတော့ဆက်ဆံရမှာကြောက်လိုက်တာကြောက်အောင်ဆရာကကြေကွဲအောင်ကြောက်အောင်ရေးထားတယ်နောက်ဆုံးယောဂါတွေရပြီးတော့လူကနူသလိုဖြစ်မျက်စိကွယ်ကြောရိုးတဲ့ကိုကလာသာယောဂပူရောက်ကြောရိုးကျိုးဒုက္ခိတဘဝဖြစ်ပြီးတဲ့ခါကျတော့ဒီသူချစ်သူကောင်းမလေးရှိတယ်အဲ့ဒီကောင်းမလေးနဲ့လက်ထပ်ဖို့ကိစ္စတွေလည်းအကုန်ပြက်ပြီးတော့ဝန်းနေခြေကွဲเสียဘွားကြီးပါပဲအဲ့ဒီမှာဆရာကစာရေးကောင်းတဲ့ခါကျတော့ချုပ်အသိပညာပေးတယ်ဆိုပြီးတော့ရသမှာအားပြက်သွားတယ်ပညာပေးတွေစွတ်များတဲ့ခါကျတော့ရသကအားမကောင်းတော့ဘူးအဲ့ဒီခါမှာကျွန်တော်တို့နှလုံးသားကိုမထိခိုက်ဘူးမစွဲမြဲဘူးပေါ့ဆရာကတော်တဲ့ခါကျတော့ပညာပေးတွေမရေးဘူးတကယ်ရသထဲမှာအဲ့ဒီပညာကပါသွားတယ်ဒီကာလသာယောဂပူကျွန်တော်တို့ကိုခန္ဓာထဲကိုဝင်သွားပြီဆိုရင်ကျွန်တော်တို့ကဆေးတွေတောက်တာပေါ့ပျောက်ပြီလို့ထင်မှမပျောက်ဖဲနဲ့သွေးထဲမှာကြံနေတယ်လူပြိုဘွားတော်ကဒီယောဂရနောက်ပျောက်အိမ်တောင်ပြုတ်တဲ့ခါကျတော့ကိုမိမကိုဒီယောဂကူးတယ်မသိဘူးကလေးလေးမွေးလာတဲ့ခါကျတော့မျက်မမြင်လေးမွေးတယ်အားကောင်းအယိုးမပါတဲ့ကလေးမွေးတယ်အဲ့ဒါတွေကိုဗျာဆရာကဝတ္ထုထဲမှာကျွဲကူးရေပါပြောတတ်လိုက်တာကျွန်တော်အဲ့ဒါလဲဖတ်ပြီးရောအဘဝမလုံမလဲကိုကြည်ကျင်စိတ်လည်းမရှိတော့ပါဘူးအဲ့ဒီလိုဟာတွေနဲ့ကဲကျင်စိတ်လည်းမရှိတော့ပါဘူးစာချစ်သူများကိုအမှန်တိုင်းဝန်ခံရရင်ကျွန်တော်အဲ့ဒီဟာကင်းရှင်းအောင်နေခဲ့နိုင်တယ်ဘာဖြစ်လို့တော့ကိုအိမ်အောင်ကြရင်ကိုချစ်လို့ယူထားတဲ့မိန်းမဘူးမသိဘာမသိဒီယောဂကူတော့မယ်အဲ့ဒီပူဆိုးတာကကိုမွေးတဲ့ကလေးကိုရဲ့မလိမ္မာမှုနဲ့ကာလသာယောဂဆစ်ဖလစ်ယောဂပါလာတော့မယ်ကျွန်တော်ကောင်းမွေသာသမီကိုမပေးနိုင်ဘူးရှက်ဖို့ကောင်းလိုက်တာအဲ့ဒီလိုတွေးမိတဲ့တွေ့ဒါကိုရှောင်ကျဉ်နိုင်ခဲ့ပါလေအိမ်တော်ပြုတဲ့ခါမှာတတ္တိရှိပါလေငါကြောင့်တော့ရင်းမညစ်နွမ်းเสียဘူးငါသာသမီယောဂဆိုမပါစေရဘူးကြည့်ပါဥသိမ်းဖေမြင့်ရေးတဲ့စာကလေးထုတ်ကိုဖတ်ရတာကျွန်တော်လူတွေဘယ်နှယောက်ရှိမလဲမသိဘူးကျွန်တော်ကိုယ်တိုင်တော့ကောင်းစွာဘဝကိုနေထိုင်တတ်စေခဲ့ပါလေစာပေကျေးဇူးကြည်ပါတယ်ရှားဥသိမ်းဖေမြင့်ကျေးဇူးကြည်ပါတယ်
နောက်တစ်ခါတော့အဲ့လိုပဲဗျကျွန်တော်ဖတ်ရင်းနဲ့ဒီသိထားတာလေးပေါ့တနေ့မှကျွန်တော်မိသားစုနဲ့တနေ့ငွေနေ့ဆိုရင်ကျွန်တော်တို့ထမင်းစားရတာပြောပါတယ်ကျွန်တော်ကလည်းဝန်တန်းကျွန်တော်ဇနီးကလည်းကျောင်းဆရာမကျွန်တော်တို့အတူတူထမင်းစားရတဲ့အချိန်နဲပါလေတနေ့ငွေနေ့ကြလို့ရှိရင်ဖြင့်သူလည်းကျောင်းပိတ်ကျွန်တော်လည်းယုံပိတ်ကျွန်တော်သားလေးနဲ့သမီးလေးလည်းကျောင်းပိတ်မိသားစု၄ယောက်သမင်းလက်ဆောင်စားရတယ်အဲ့လိုနေလေးတွေကမမေ့နိုင်တဲ့နေတွေပါပဲစကားသမီးတွေပြောပေါ့ပြောကြကျွန်တော်သားကကျွန်တော်ပြောနေတာကိုလူပြောတယ်လူပြောရင်းနဲ့ဒီကောင်မျက်လုံးပြူသွားတယ်မျက်လုံးပြူပြီးတော့ငြိမ်ပြီးတော့မချိမဆန့်ဝေဒနာခံစားနေရတယ်ကျွန်တော်သိတာပေါ့လေနှစ်ချင်းဆိုင်ပဲနှကန်းနေပြာလာပြီကျွန်တော်မိမလည်းသိသွားတယ်ဟဲ့လှုပ်ပါဦးသားဘာဖြစ်လို့မှမသိသားနဲ့လှမ်းခေါ်တယ်မလှုပ်နိုင်မျက်လုံးပြူးနေတယ်ကျွန်တော်ချက်ချင်းထိုင်းနေရနေဒီကောက်နောက်ကိုပြေးထသွားလိုက်ပါတယ်ပြေးထသွားလိုက်ပြီးတော့ဒီကောက်ရဲ့အရှိုက်နေရာကိုမိအောင်နောက်ကနေလက်နဲ့ဖက်နဲ့တိုင်းဖက်လိုက်ပါတယ်ဖက်လိုက်ပြီးတာနဲ့ရုပ်တရက်အင်္ဂနနေအောင်ဆွဲညှစ်ပလိုက်ပါတယ်ဒီကောက်အသက်ရှူတဲ့လမ်းကြောင်းတွေကိုဝင်သွားတဲ့သမင်းလုံးကြီး fruits နဲ့ထွက်သွားတယ်အဲ့တော့မှဟာဖေဟာဒါတော့သေပြီးအောင်မေးတာအသက်ရှူလို့မရတော့ဘူးကျွန်တော်ဖတ်တဲ့စာတစ်ပုဒ်ထဲမှာအဲ့ဒါကလေးကိုအမှတ်မထင်တွေ့ထားခဲ့လို့ကျွန်တော်တို့မိသားစုဘဝကြေကွဲเสียဖြစ်သွားနိုင်ပါလေကြည့်ပါတဲ့စာလေးတွေအတူထွာလေးတွေဖတ်မိတာတောင်မှတစ်ချိန်ချိန်တနေရာမှာကောင်းကျိုးရှိပါတယ်စာတွေများဖတ်မိလေကောင်းကျိုးတွေအများကြီးရလေပါပဲဒါကြောင့်မို့လို့တိုးတက်တဲ့နိုင်ငံတွေကစာတွေကိုတားဖတ်နေကြတယ်ဒီသတင်းစာကိုပဲမနေ့သတင်းစာညနေသတင်းစာအချိန်မတူတဲ့အခါမှာပြောင်းလဲတဲ့သတင်းကိုမနေ့ကသတင်းစာလည်းဖတ်ညနေသတင်းစာလည်းဖတ်ဒီသတင်းစာနဲ့ဟိုသတင်းစာနဲ့မတူရင်လည်းသတင်းစာစုံဖတ်ဟိုမိသားဆောင်ရင်လည်းစာဖတ်နေကြပါလေအစည်းအဝေးဆောင်ရင်လည်းစာဖတ်နေကြပါလေချစ်သူနဲ့ချိန်ထားလို့မလာနိုင်သေးရင်လည်းစာဖတ်ပြီးတော့စောင့်နေကြပါလေအကုသိုလ်ဒေါမနတတွေမဖြစ်တော့ပါဘူးယထာကလည်းမလာနိုင်ဘူးကာကိုဆဲခြင်းလို့အဲ့လိုဒေါမနတတွေလည်းမဖြစ်တော့ပါဘူးလာပြီဆိုတော့စောက်ကလေးပိတ်ဘေးထဲကိုတက်လိုက်သွားပေါ့ကိုယ့်ရဲ့တန်ဖိုးရှိတဲ့ချိန်တွေမဆုံးရှုံးလိုက်ပါဘူးလကားမဖြစ်လိုက်ပါဘူးအဲ့တော့စာတို့ကိုဖတ်ပါလို့ပြောချင်ပါတယ်ကျွန်တော်ကစာဖတ်လို့ကျွန်တော်လည်းပဲဒီလိုဘဝအချိန်ကြီးရောက်ပါတယ်ကျွန်တော်ငယ်ငယ်တုန်းကအင်မတန်သိငယ်စိတ်ရှိပါတယ်လူညံ့ပါပဲသိငယ်လူကညံ့သွားပြီသားအောင်ပြီးတော့သိငယ်စရာတွေကလည်းလူတွေမှာမျိုးမျိုးရှိပါတယ်အဖေမရှိရင်လည်းသိငယ်တယ်အမေမရှိရင်လည်းသိငယ်တယ်အဖေရောမေရောနှစ်ယောက်စလုံးမရှိတော့မိဘမဲ့ပိုးသိငယ်တာပေါ့အဖေနဲ့မေအိမ်တော်ကွဲသွားရင်လည်းကလေးစိတ်ထဲမှာအားနေတယ်သိငယ်တယ်မိဘဆင်းရဲရင်လည်းသိငယ်တယ်ကျွန်တော်တို့မှာသိငယ်စရာအကြောင်းတွေအများကြီးပဲအဲ့ဒီသိငယ်စရာအကြောင်းတစ်ခုခုကြောင့်သိငယ်နေကျွန်တော်တို့နာပြီတချို့များမဆင်းရဲတော့မဆင်းရဲပါဘူးနှစ်ထပ်အိမ်နဲ့ဒါပေမဲ့လို့ဘေးကတိုက်ကြီးနှစ်ခုရဲ့ကြားရဲရောက်နေတော့အဲ့ဘေးကတိုက်နှစ်ခုမော့ကြည့်ပြီးဒီကောင်နှစ်ထပ်အိမ်နဲ့သိငယ်နေတဲ့ကောင်လည်းရှိသေးတယ်အဲ့တော့သိငယ်ပြီဆိုရင်လူကပျော့ညံ့သွားတယ်အယိုးပြော့ယောဂရတယ်လို့ပဲခွေခောက်သွားတယ်သိငယ်ချင်းနဲ့အတူတူလွမ်းတယ်လို့ဆွေးတယ်လို့ဝမ်းနေတယ်လို့စိတ်ကပျော့သွားတဲ့အတွက်လူပါပျော့ညံ့သွားပါလေသိငယ်ချင်းဆိုတာအဲ့လောက်ကြောက်ဖို့ကောင်းပါလေကျွန်တော်ငယ်ငယ်တုန်းကသိငယ်စိတ်ကြီးရှိခဲ့ဘူးပါလေရှိသိငယ်စရာအကြောင်းလည်းရှိလို့ပေါ့ကျွန်တော်ရွာကလေးကစစ်နိုင်ဆိုတဲ့မြို့ကလေးကမြို့သေးသေးပါပဲမြို့နယ်မြို့
အဲ့ဒီမြို့ကလေးနဲ့6မိုင်ဝေးတဲ့နေရာမှာကျွန်တော်ရွာကလေးရှိပါတယ်ရွာနာမည်ကဝန်းသူတဲ့ဒီလယ်သမားရွာကလေးပါပဲတရွာလုံးလယ်သမားရှိပဲကျွန်တော်အဖေလည်းလယ်သမားပဲကိုယ်ပိုင်လယ်ကလေးရှိလို့ကျွန်တော်တို့သမင်းနဲ့မှစားရပါတယ်လယ်သမားကစဘာထွက်တယ်ဗျာပဲရတယ်နှမ်းထွက်တော့စီရတာပေါ့သမင်းစားဖို့တော့မပူရပါဘူးကျွန်တော်9နှစ်အရွယ်ရှိတော့အဖေကွယ်လွန်သွားပါတယ်အမေ24နှစ်မှာမုတ်ဆိုးမှဖြစ်တယ်မလုတ်တမကင်တဲ့လေယာစီးပွားကလေးအမေလက်ထက်မှာပြက်သွားကျွန်တော်တို့ဆင်းရဲသွားကျွန်တော်ကိုဖေကြီးနဲ့မေကြီးကခေါ်ယူပြီးတော့မွေးစားပါတယ်စဉ်းစားကြည့်ပါ9နှစ်သားမှာအဖေကွယ်လွန်တော့အားငယ်တာပေါ့ဖေကြီးမေကြီးနဲ့နေရတော့လေစိတ်ထဲမှာတိမ်ငယ်စိတ်ရှိပါတယ်ဒါအဖေကြီးကတော့အဲ့ဒီရွာကလေးမှာမဆိုးပါဘူးသူတယောက်ပဲဒီရွာလေးမှာလယ်သမားမဟုတ်တာဖေကြီးကအဲ့ဒီရွာကလေးမှာမူလာတန်းကျောင်းအုပ်ပါပဲသို့သောမူလာတန်းကျောင်းအုပ်ဆိုလို့သူ့မှာလက်ထောက်ကတော့တယောက်မှမရှိပါဘူးသူ့ဘာသာတယောက်တည်းအုပ်နေရတဲ့ကျောင်းမှာပဲဖေကြီးကျောင်းကလေးကလည်းချင်းချင်းလေးပါပဲဗျာဒီစတိတ်ကုံတချမ်းလောက်ပဲရှိပါတယ်ဟိုနားမှာကလေး20လောက်သူငယ်တန်းကြီးသင်မုံကြီးတစ်ချက်နဲ့သင်မုံကြီးဆိုတာလဲကောင်းကောင်းကန်ကန်မဟုတ်ပါဘူးသွတ်ပြားပေါင်ကိုတ်ထားတာပါပဲအဖြစ်ပဲတငယ်တန်းလေးပြီးတော့ဒီနားမှာတငယ်တန်းကြီးကလေး18ယောက်လောက်သင်မုံကြီးတစ်ချက်နဲ့ဒီနားမှာပထမတန်း16ယောက်လောက်ရှိတယ်ဒီဘက်နားမှာကျတော့ဒုတိယတန်း14ယောက်လောက်ရှိတယ်ဒီဘက်နားမှာကျတော့တတိယတန်း6ယောက်လောက်ရှိတော့တယ်ဟိုဘက်မှာ4တန်း2ယောက်လောက်ပဲရှိတော့တယ်ကျွန်တော်တို့အကြောင်းကလေးမှာတငယ်တန်းလေးမှာလူအများဆုံးပါပဲ4တန်းရောက်ရင်ကျောင်းသားမရှိသလောက်နည်းသွားတယ်ဟာဖြစ်တာတော့ဆိုတော့ကျွန်တော်တို့ရွာလယ်သမားတွေကဒုတိယတန်းလို့အောင်လို့သေစာရှင်စာဖတ်တိုင်တော်ရောပေါ်ကျောင်းထုတ်သွားကြကျွဲကျောင်းခိုင်းနွားကျောင်းခိုင်းနေကျွန်တော်ငယ်ချင်းတွေညံကောင်းမှရဲ့နဲ့ကျွဲကျောင်းနွားကျောင်းလဲကူလီလဲလူသားဘဝရောက်သွားကြပါတယ်အဲ့ဒီကျောင်းကလေးမှာတရန်းနဲ့ဘာမှကာထားတာမရှိပါဘူးကာလို့လည်းပဲဖြစ်မလဲဆရာကတယောက်တည်းရှိတယ်ခလေကောင်ကထိုင်ကြည့်ရင်အတန်းအားလုံးအုပ်ချုပ်ပြီးသားဖြစ်တယ်သို့တော်ဖေကြီးကပထမရန်ကိုသွားစာပြနေဒီ4ရန်ကောင်တွေကြောက်တင်မုန်းနဲ့ခုတ်ကုန်ကြပြီရံပွဲချတယ်ဖေကြီးက4ရန်ကိုပြေးပြီးတော့စူပြောရံပွဲဖြင်းနေတော့ဒုတိယရန်ကောင်တွေနှစ်ပန်းချပြန်ပြီဒုတိယရန်ပြေးရပြန်ပြီအဖေကြီးခမညာစာသင်ရတာကနည်းနည်းရံပွဲဖြင်းရတာကများဒီเจ้าမှာကျွန်တော်ကမူလာတန်းပညာသင်ရတယ်အဲ့ဒီကျောင်းကလေးမှာကျွန်တော်သိကြိုက်တာတခုရှိပါတယ်ဘာလဲဆိုတော့စာမေးပွဲလုံးဝမရှိပါဘူးဟိုသိခံကြတာပါပဲအမေရိကန်တို့ဘာတို့မှာစာမေးပွဲစစ်တာမရှိဘူးတန်းတင်ပေးတယ်တဲ့ကျွန်တော်တို့ရွာကျောင်းကလေးကလည်းခင်မီတိုးတက်ပါတယ်စာမေးပွဲမရှိဘူးအဲ့တော့ဒီပထမဆန်းတို့ဒုတိယဆန်းတို့မရှိဘူးအတန်းတင်စာမေးပွဲကြီးဒါလည်းမရှိပါဘူးအဲ့တော့နွေရာသီသူများကျောင်းနေပိတ်ရင်ကျွန်တော်တို့ကျောင်းလက်ခတ်တီနဲ့ပိတ်ချလိုက်တာပါပဲစာမေးပွဲတွေပြီးသွားတဲ့သဘောပါပဲကျောင်းပြန်ဖွင့်တဲ့ခါကျတော့ဖေကြီးကဟိုပလင်းမောင်နာကကောင်းနေဒီစပွဲနာကိုရွှေ့လိုက်ဒါတဒန်းတက်သွားတာပါပဲဒီစပွဲနာကကောင်းနေကောင်းရင်ပေါက်ကိုသွားလိုက်4တန်းရောက်သွားတာပါပဲဟိုတယောက်မှလည်းမကြပါဘူးဘယ်ကြမလဲဖြေမှမဖြေရတာပဲအေးမင်းเจ้าနာဆက်တက်နေအတန်းကတော့မှန်မှန်အောင်နေမှာပဲဟိုရော့သွားတာတော့မတတ်နိုင်ဘူးအဲ့လိုနည်းနဲ့ဗျာကျွန်တော်က4တန်းရောက်သွားတယ်ကျွန်တော်4တန်းရောက်တဲ့နှစ်ကျတော့ဖေကြီးက
Samuel Piame, later Samuel Piame. Oh, the Loma Pia, Samuel Bello Pia Malamadi. Any nature of my people. Later, both Samuel. Go your go down, Chilumia. New down go Piame. Ah, who's honey, baby. Any nigger, General John, Malay and John Nagan, and Yamia Saza, Babe, General Diautaji. Pay ye, Piers or pay ye job to a Piera, bo, and Pia like Dole, on Govarivia. Any nigger, General John, and later on Jacaro, Yanungi, Babe. Diautaji, on Yanungi, bo. No child, Yanungi Jama, baby. Sing I knew what a dungeon and Namaji to a Naze lay of Gwina. Naze on it, lay of Jari, to know Joya on Jacum and Miva. Pay ye the Boja, me, New John said they are me. To know him, New John got the Diamam Shiva, Peshim Labia, Chow Mansura, Guardian. Send a man waiting, Sabingly, where be at. Let a mariga when me be a mahu. I don't let a mabura. A good Sangari Manesha Uniari. Gonzeri body, Gona, who. Hello. Pay Yigaro, do news, that does it in a Jonesia, who. Where be made, pay. So, General Gamagoma, General later on the name of Pajiga. Ninza, you are I don't know, nothing next week, Benson, you are a Calabia. I don't know. Pia Laga Miaro, Tuma, you cannot see her in Wiggly, never. Eddie Wiggly, she's a Mazuna, painters in like Shah. We are a narrow, Yala, bring a lega, a door over it. Allow me, O Rosary, Eddie Day, cool of G. Eddie Baila Ura, the Kama Madrid Budova. General Bain laid Kuloma, a young Ledania, the Niama Mishibu. Yeah, Lakai, Meme Libe, Mema bought Nanjiri Denira. Gray, Meva, Sabogan, the Chomajan go Meva. Eddie Bayo Lego where Bede, Pegi, Jesu, Yo de Shaku Grova. He very ugly, go let you know, take chip by. Look, Champion movie, you know, Mammy. Yeah, Aya when I, the Kataka, Nanabia. I bring you. Pena Nano, Laka is hung up, what would Mammy Namari. Some wins into a Isas, my Jojo, Magomu. Magomu, you know, children Namari. No, not of Yoga or Mananova. The Bailey, you know, you are a good solution. You are a lady, one teacher. That they are alone at the Zinsia. Hello. Through an order, oh, Bailey in the Bangu. Let I need the Kudene, Malay, Taintan, and Nade, and all, Generally, let the pet down, look, Yali, Joara. The pet on Maloya, Jumpy Dormant. Hello. Go you are go bring a lane, Holu, singing you down, Jarro. True, Abia. Later on another meeting, we're leaving him by Mibaria. A lady, where be that? General Kidunga. Later on, jealous Siberian manager, a lawyer. Conada on the sea, Jonesia, Solo Yabi, say ye, Solo Yadi. And later on the Galego, Mibaria, Pera, Bo, Relevino, Hambabino. At the day, through Vania, Neona Sidway, the young the Lelen, General Bingaro, Bayoma Matraba, General Sandy on Dueva, Gaune, Navina, Neona Sidway, Badumia Sima, Dokama Bebu, Bayoma Matrada, the little beam. Painting General show. Always sergeant Shenole, Shona, Payna, O, Langa, Jan, the Dina lay and lemon that about Jumbi Ja, Poniga, Bay,
တစ်ချိန်လဲတော့ကျွန်တော်ခါတယ်နှစ်ချိန်လဲတော့လေခါသေးတယ်သုံးချိန်လဲတော့မခါရင်တော့ပါဘူးခါရင်လဲပြန်လဲအောင်ပါပဲခဏခဏခါရတာမောတယ်ကွာမြို့เจ้าကြမှာအားလုံးပေါင်းခါတော့မယ်အဲ့ဒီကြတော့လေဗျာချွေးနဲ့ဖုံနဲ့ကတ်တော့အင်ကြီးလေးတွေကပေလို့နွမ်းလို့သူတို့မြို့ပေါ်เจ้าသားတွေကတော့ဗျာဘိန်းကကောင်းလန်းကကောင်းเจ้าနဲ့အိမ်ကနီးအင်ကြီးမီးဘူးကြဖြူဖွေးလွှတ်လို့အေးရောင်ချင်းဘယ်တူပါမလဲဗျာတကယ်တော့ပိဿချင်းတော့မတူပါဘူးသူတို့ပိဿလေးတွေပိုကောင်းပါလေကျောင်းစိမ်းချင်းတူရင်သူတို့လုံကြီးလေးတွေပိုစိမ့်ပါလေဟိုကျွန်တော်တမင်လိုက်ပြိုင်တာမဟုတ်ပါဘူးမသိမသာရှိုးလိုက်မြင်နေရတာပါဗျဝတ်စားခြင်းလဲရှုံးမြန်ပြီမုံကိုကျွန်တော်ဖွားကဒီနေ့မှတမူးပဲပေးနိုင်တယ်အဲ့တုန်းကမူးခစ်မခစ်တမတ်ဆိုရင်ခောက်ဆွဲသုတ်မုံဒီသုတ်လက်သုတ်စုံအကုန်စားလို့ရတမူးမကတ်နိုင်ဘူးဘာစားရတော့ကျွန်တော်တို့အညာဒေသဂျုံစီတွေကိုထညက်နဲ့ပြစ်နေအောင်ကြိုးအုံးသီးဆန်မုံလေးဖြူထားတမူးဖို့စားရင်ဘိုက်ကိုကားသွားတာပဲတနေ့လုံးမစားတော့ပါဘူးကျွန်တော်နေတိုင်းဂျုံယူတစ်ခွက်တစ်ခွက်မှန်မှန်တီးရပါတယ်အသက်ကြီးလို့ခုကျမ်းမာရေးနဲ့အာဟာရအကြောင်းတွေဖတ်တော့ကိုကျွန်တော်ကျမ်းဖန်ကံကောင်းနေတာကိုအဲ့ဒီဂျုံစည်းနဲ့ထညက်ကိုကြိုရတာတဲ့ကလေးရွယ်လူငယ်တယောက်ကိုတိုက်ခွန်အားဗလဖြစ်စေတယ်တဲ့ကျွန်တော်အရာ6ပေရှိပါတယ်အဲ့ဒီဂျုံယူတွေကျေးဇူးပါပဲကိုလက်တော့စုံနေပါလေစားတဲ့ကောင်လေးဝန်းလျှောနိုင်ပါလေကိုမစားနိုင်တော့လေအဲ့လိုပြောရတာပါပဲမုံဘိုးကြီးရှင်တော့လေကျွန်တော်ရှုံးနေဗျအဲ့ဒါဒီရှုံးရင်ရှုံးပါစေကွာကိစ္စမရှိပါဘူးစာကြမင်းရတာရင်ပြီးတာပဲစာကြတော့လေကျွန်တော်ရှုံးတာပါပဲရှုံးမှာပေါ့စာချစ်သူများစဉ်းစားကြည့်ပါအဖေကြီးเจ้าမှာအတန်း6တန်းရှိတာမှဆရာကတယောက်သေးသူတို့မြို့ပေါ်เจ้าမှာက4တန်းကဘုတ်စေတဲ့အရေးကြီးတယ်ကွာ6ဘာသာရှိရင်ဆရာမ6ယောက်သင်တာဗျသင်္ချာကျွမ်းတဲ့ဆရာမကသင်္ချာကိုအပြီးသင်တာပဲပုံပြောကောင်းတဲ့ဆရာမကမြန်မာစာနဲ့သမိုင်းကိုသင်တာဗျပုံဆွဲကောင်းတဲ့ဆရာမကပထဝီကိုသင်တာဟိုသူ့ဘာသာနဲ့သူအပြိုင်အဆိုင်အပိုင်အနိုင်သင်လိုက်တာတော်ရင်တိုင်းတော်တက်ချင်တိုင်းတက်၄တန်းအောင်ကျွန်တော်ကဖေကြီးကျောင်းမှာရံပွဲဖြင်းနဲ့၄တန်းပညာသင်ခဲ့ရတော့၄တန်းအောင်9တန်းတက်တခုံလဲရှင်းထိုင်တော့တူတယ်ထင်တာပေါ့သင်္ချာဆရာမဝင်လာမှဒုက္ခရောက်ပါတယ်သင်္ချာဆရာမကပု္ပ္ပာ3ခုပေးတယ်ပေးထားတဲ့ပု္ပ္ပာများကို3ချက်တွက်နည်းနဲ့တွက်ပါတဲ့3ချက်မသိဘူးအဖေကြီးเจ้าမှာ3ချက်တွက်နည်းမရှိဘူးတောเจ้าမယ်အပေါင်းနှုတ်မြောက်စားပဲရှိတယ်3ချက်မသိတော့ကလေးပဲကိုညံမိသမျှတွေးကြည့်တယ်3ချက်တွက်နည်းဆိုတာတခြားမဟုတ်ငါမတွက်တတ်ရင်3ချက်ရိုက်ခံရမယ်နီးပဲရိုက်မှကြောက်တော့ဘယ်ဘက်ကကောင်ကိုကြည့်ရတယ်ဒီကောင်မျိုးเจ้าကအောင်နဲ့တွက်တတ်တယ်ဗျကုန်းလို့တွက်နေတယ်ဟိုကလေးမှလည်းကလေးသိက္ခာရှိသေးတော့မသိမသာကြည့်ရတာပေါ့မသိမသာကြည့်တော့လည်းမမြင်ရဘူးဗျမထူပါဘူးကွာဒီကောင်ဘေးနာငုံကြည့်အဲ့လိုလဲကြည့်လိုက်ကြောသူကကြောကုန်းကြီးနဲ့ဒီလိုပိတ်ပြီးတော့ကွယ်လိုက်တယ်မကြိုက်ဘူးတဲ့ဩမကြိုက်မကြည့်ဘူးပေါ့ကွာကလေးမှလည်းမာနလေးနဲ့ပဲသို့တော့3ချက်ရိုက်မှကြောက်တော့ညာဘက်ကကောင်ကြည့်ရပြန်တယ်ညာဘက်ကကောင်ကလည်းဗျာကျွန်တော်ကြည့်မှန်းသိတာနဲ့ဗလာစာရွက်ကိုထောင်ပြီးတော့ကာလိုက်ဟိုဘက်မှာတွက်မမြင်ရတော့ပါဘူးစာချစ်သူများကိုပြောပြရစီအဲ့ဒီနေ့ကျွန်တော်ဘဝကိုတစ်စစ်ချိုးပြောင်းသွားတဲ့နေ့ပါပဲတိမ်ငယ်လိုက်တာကျွန်တော်အားငယ်လိုက်တာငါဒီမျိုးပေါ်မှာကျောင်းသားများကိုဘာတစ်ခုမှမမိပါလား
သူတို့ဒီငါတဲ့အစစအရာရာတာလွန်ကြကုန်၏ငါသည်သူတို့အောက်မှာတစ်ထစ်နေ၍ရှိလေ၏တော့မှမွေးတဲ့ငါမြို့မှာမွေးတဲ့သူတို့လိုညံလည်းမကောင်းကိုထင်ရင်လည်းရှောက်ထင်တွေးပြစ်တာပါဗျာအဲ့လိုတွေးပြီးတော့မြို့ပေါ်ကကျောင်းသားတွေနဲ့ဒီလိုမျက်နှာချင်းဆိုင်စကားပြောရင်တော့မှကျွန်တော်ရဲမကြည့်ဝတ်ပါဘူးမျက်လွှာခဏချမျက်တောင်ပုတ်ခတ်ဖြစ်ဒါတွေကကိုယ့်ဘာသာကိုရသွားတဲ့ဟာတွေပါပဲဟိုမြို့ပေါ်ကောင်တွေကတော့ကျွန်တော်ဘယ်သူမှ6လမ်းလောက်မနေကြပါဘူးသူကသူရိုးနေတာပါပဲအဲ့တော့ကျွန်တော်စာလဲမစ조사ခြင်းတော့ဗျာသိငယ်တော့စ조사ရင်လဲသူတို့ကိုမမီဘူးလို့ထင်တယ်ရှေ့မှာဘာတစ်ခုမှမမီတော့ဒီစာလဲစ조사ရင်မမီဘူးထင်တော့မစ조사တာပါပဲမစ조사တော့ကျွန်တော်စာညံ့သွားတယ်စာညံ့သွားတဲ့ခါကျတော့ကျွန်တော်တို့เจ้าကလစဉ်လပတ်စာမေးပွဲစစ်ကျွန်တော်တစ်လမှမအောင်ဘူးပါဘူးလာတိုင်းကြပါတယ်6ဘာသာဖြေရတယ်ဗျအမြဲတမ်းကျွန်တော်4ဘာသာကြတယ်သင်္ချာဒိုင်ငံကြပါတယ်ဘဲဥတွေပါတွေဖော်ခြင်းတော်ခြင်းပါပဲညအဲ့တော့လူ60ရှိတဲ့တန်းထဲမှာ position ဆင်လိုက်ရင်ကျွန်တော်အဆင့်က42နောက်မှာရှိပါတယ်ကျွန်တော်အောက်မှာကြောင်းပြေးနဲ့ကြောင်းပြက်ပဲရှိပါတော့တယ်ကျွန်တော်တန်းထဲမှာပထမဒုတိယတတိယတခါမှမရဘူးပါဘူးဟိုကျွန်တော်မှတ်မိတယ်ဗျကောင်မလေး2ယောက်နဲ့ကောင်လေး1ယောက်နဲ့အဲ့ဒီသူတို့3ယောက်ပဲအလဲလဲနဲ့လူယူနေကြယူဖို့ဒါသူတို့ကိစ္စပဲကိုနဲ့ဘာဆိုင်တာမှတ်လို့ကျွန်တော်သူတို့မနာလို့စိတ်လည်းမရှိပါဘူးလူကျင်စိတ်လည်းမရှိပါဘူးကိုယ့်ဘာသာကို42နောက်မှအေးဆေးဆေးနေနေတာပဲရောက်မလို့ထညံ့ညံ့ကျွန်တော်ပါပဲလို့ပြောတာပါညံ့ပါဒီကမှာကံအားလျော်စွာမြန်မာစာလေးတစ်ဘာသာတော့မဆိုးပါဘူးလစဉ်2ဘာသာအောင်တဲ့ထက်မှာကျွန်တော်မြန်မာစာဒိုင်ငံအောင်နေဗျတနေ့တော့မြန်မာစာဆရာမကတန်းနဲ့ဝင်လာပြီးတော့သင်မုံကြီးပေါ်မှာကြပြာကလေး2ကြောင်းရေးပေးပါလေဂျိုးနှကောင်ထနှောင်းမင်းညီနောင်ကလွမ်းအောင်ကူချွဲပရောဗျူပင်မြက်ကမြေစာထူးလာတယ်ဖိုးတောင်သူတဲ့ပေးထားတဲ့ကြပြာကိုတင့်လျော်ရာကောင်းစဉ်တက်ပြီးတော့တမျက်နှာကစာစီကုန်းပါဟိုကျွန်တော်လှုပ်တတ်တယ်သိတယ်ရေးမလို့ပြင်နေတော့ဟိုကြောကုန်းကြီးနဲ့ကြွယ်တဲ့ကောင်ဒုက္ခရောက်နေပါပြီကျွန်တော်လှမ်းမေးတယ်ဟဲ့ဂျိုးကဘယ်လိုကောင်လဲတဲ့ဟာမျိုးဘွားကောင်ဂျိုးမသိဘူးကျွန်တော်သိတာပေါ့ကျွန်တော်တို့ရွာမှာဂျိုး2ကောင်ပဲကမလဲအုပ်လိုက်ရှိတာပဲဟာဟဲ့မင်းဂျိုးဆိုတာခိုးတော့ရှိတယ်လေလက်ဘေးမှာပျောက်ကလေးတွေနဲ့တကူကူးမြည်တာဂျိုးဘောကွညာဘက်ကဗလာစားတဲ့ထောင်နဲ့ကောင်လေးပြဿနာတက်နေပြန်ပြီကျွန်တော်လှမ်းမေးဟဲ့ထနှောင်းမင်းညီနောင်နေပါလိရှိလို့လားတဲ့ဟာရှိတာပေါ့မင်းငါတို့တော့အလူတွေကတစ်ပင်တွေကိုဆွေမျိုးဆက်ထားတာဗျညောင်မင်းမောင်နှမတွေထမ်းညီကိုတဲ့ထနှောင်းမင်းညီနောင်နဲ့ရှိတယ်ကွရှေ့ခုံကောင်ကလှည့်မင်းနေပြန်ပြီဟဲ့အောင်ဘရောပြူဆိုတာဘယ်လိုပင်လဲတဲ့အမြင့်ကြီးလားတဲ့ဟိုဘယ်မြင့်မလဲမြဲဘရောပြူတို့ဘရောညိုတို့နွားတွေကြိုက်တယ်ကွဟာအဲ့ဒီနေရာဒေါသဖြစ်ရတာတော့စတိုင်ကြပါလေကျေးဇူးတင်ပါတယ်ဘဝလူချင်းချင်းမြောက်ပေးတာအဖို့တောင်သူတဲ့သိတာပေါ့ဗျာကျွန်တော်အဖေတဲ့သွားနေကြတဲ့ပဲကောင်းစင်တောင်းရပြီဖို့တောင်သူတဲ့လို့တက်လိုက်ပါတယ်ကိုရွာကိုလေတော့ကကိုသစ်ပင်နေကိုမြက်တွေကိုငှက်တွေအားလုံးကျွန်တော်နဲ့ရင်းနှီးတယ်သိနေတယ်ဟိုးကျွန်တော်ရေးလို့ကောင်းလိုက်တာ15မိနစ်နဲ့တမျက်နှာပြီးတစ်ချိန်သာရှိရောသူတို့တယောက်မှမပြီးပါဘူးကျွန်တော်ပြီးတာနဲ့ဆရာမကိုသွားပြဆရာမကဖတ်ကြည့်တယ်ဖတ်ကြည့်ပြီးတော့ဟေးအလုံးနာထောင်ညစမ်းတဲ့ကျွန်တော်စာစီစာကုန်းကလေးကိုတရံလုံးကြားအောင်ဖတ်ပြပြီးတော့စာအုပ်ကလေးကိုပိတ်ပြန်ပေးရင်းနဲ့ကျွန်တော်ကိုပြောလိုက်ပါလေ
မင်းကြီးရင်စာရေးဆရာဖြစ်မယ်တဲ့ငါတန်းမြန်မာစာဆရာမပြောတဲ့စကားကျွန်တော်နှလုံးသားထဲမှာစွဲဝင်စူးနစ်သွားပါတယ်စာရေးဆရာဘာကောင်မှန်းလည်းမသိပါဘူးသိမသိဆရာမကကောင်းလို့ပြောတာနေမှာငါးရင်းနဲ့စာရေးဆရာဖြစ်ချင်ပါလေကျွန်တော်ဆရာမနာမည်ကလေးကိုထုတ်ပြီးတော့ပူဇော်တဲ့အနေနဲ့ပြောချင်ပါလေဒေါ်အေးငွေတဲ့ကျွန်တော်နောင်စာရေးဆရာဖြစ်လို့ပထမဦးဆုံးထွက်တဲ့စာအုပ်ကစဆရာမစီကိုပို့ပါလေဆရာမကွယ်လွန်သွားတဲ့အချိန်ထိထွက်သမျှစာအုပ်တိုင်းပို့ပါသူပြောတဲ့နှုတ်မြွက်စကားတစ်ခုကကျွန်တော်ဘဝကိုပြဋ္ဌာန်းပေးလိုက်တယ်လို့ပါပဲဆရာမကျေးဇူးရှိပါတယ်ကျွန်တော်စာရေးဆရာဖြစ်နေဘယ်လိုဒုက္ခတွေရောက်ဘယ်လိုငတ်ပြဖြစ်ဆရာမကတော့ကျွန်တော်ကိုကောင်းရာပို့တဲ့ကျေးဇူးကြီးပါတယ်အဲ့တော့ကျွန်တော်မြန်မာစာလေးကတော့လာစဉ်အောင်ပါလေကျွန်တော်လာဘတ်စာမေးပွဲတာမအောင်တာဗျတန်းတင်စာမေးပွဲတွေကြရင်တော့လိမ့်ပိန်အောင်သွားတယ်သင်္ချာ1နှစ်ရှိတယ်လေနှစ်က9တန်းကျမှဒူလူစသင်ကတော့ကျွန်တော်လိုက်နိုင်နေဗျတစ်ကတော့ဟိုတောချောင်းဆိုတော့သင်္ချာမတော်ပါဘူးနှစ်ခုပေါင်းလို့80ဆိုကျွန်တော်အောင်သွားတာပေါ့200မှာ80ရအောင်တယ်တချို့နှစ်ကျတော့ကျွန်တော်90လောက်ပဲရပါတယ်moderation ဆိုပါသွားတာပါပဲ10 တန်းလောက်ရောက်တော့ကျွန်တော်စာရီတော်ဖတ်နေပါပြီစာရေးဆရာဖြစ်ချင်စာရီဖတ်ရမယ်လို့လည်းသိနေပါပြီအဲ့ဒီမှာဗျာငယ်သောသူများကိုပြောချင်ပါလေကျွန်တော်တို့စာရီကိုဖတ်တဲ့ခါကျတော့အတုခိုးမမှားဘူးရသစာပေတွေကြတော့လေအတုချစ်တယ်တို့အလွမ်းနေတို့ဟိုကြောက်ကြတာတွေတို့ကွဲသွားတာတို့ဘာလို့ပေါ့ဗျအဲ့လိုအများကြီးရေးကြတာပါကျွန်တော်တို့ရေးတာပါပဲဟိုအဲ့ဒီလိုဝတ္ထုတွေဖတ်ရတဲ့အခါကျတော့တစ်ခါမှကိုယ့်ဘဝနဲ့ပုံလူကူးရင်မှားတတ်တာတွေရှိပါတယ်ကျွန်တော်ကိုယ်တွေ့ဗျကျွန်တော်တကယ်မှားခဲ့ဘူးပါလေကျွန်တော်10 တန်းကျောင်းသားမှာကျွန်တော်ဖတ်တဲ့အချုပ်အထုတစ်ခုမှာဇက်လိုက်ကောင်ကလေးက10 တန်းကျောင်းသားတဲ့ဟာဖတ်ရင်နဲ့ကောင်းတယ်ကွာလို့ငါလဲ10 တန်းမှာပဲကွာဝတ္ထုဖတ်ရင်နဲ့မိတ်ဆက်နေရသေးဆက်ဖတ်တော့သူ့အမေကမုတ်ဆိုးမှာတဲ့ဟာဟိုတောင်ကောင်းသေးကွာငါအမေလည်းမုတ်ဆိုးမှာပါပဲဗျကို့အမေမုတ်ဆိုးမှာဖြစ်တာအဲ့ဒီတခါပဲဝန်တာဘူးပါလေဇက်လိုက်နဲ့တူနေလို့နှစ်ချက်တူသွားဆက်ဖတ်တဲ့ခါကျတော့သူ့အမေကဆင်းရဲတယ်ဟာဟဲ့ငါအမေလည်းဆင်းရဲတာပဲကွာ3ချက်တူသွားပြီဗျာဆက်ဖတ်လိုက်တော့သူကတဲ့သင်္ချာကိုသိမ့်မုန်းတာပဲတဲ့ဟာကောင်းညာပြီဟေးငါကလည်းသင်္ချာဆရာမတော့မကြည့်ချင်ပါဘူးသင်္ချာကြောက်တော့ဆရာမပါကြောက်သွား4ချက်တူပြီဗျာဒီဝတ္ထုကိုကြိုက်တာပေါ့ဆက်ဖတ်လိုက်တဲ့ခါကျတော့သူ့မှာချစ်သူရှိတယ်တဲ့ဟိုးဒါလေးကြမှာမတူတော့ဘူးဗျအရေးကြီးတဲ့ကိစ္စကြမှာလွဲနေဆက်ဖတ်လိုက်တော့သူချစ်သူကောင်းမလေးရတဲ့သူနဲ့တန်းတူပဲ10 တန်းကအော်ဒါဆိုရင်တော့လေရနိုင်ပါလေလို့အဲ့ဒီဝတ္ထုကိုဖတ်တဲ့နေ့ကစပြီးတော့ကျွန်တော်နဲ့တန်းတူ10 တန်းကမိန်းကလေးများကိုစတင်ပြမှားတော့တာပါပဲကိုကောင်နဲ့တူရှင်လို့ပါဆက်ဖတ်လိုက်တော့သူချစ်သူကောင်းမလေးရတဲ့အတန်းထဲမှာရုပ်ကလည်းချောတယ်တဲ့ပတ်စံလည်းချမ်းသာတယ်ဒါလည်းဖြစ်နိုင်ပါလေလို့ကျွန်တော်တန်းထဲမှာရုပ်ဆိုးပြီးတော့ဆင်းရဲတဲ့ကောင်းမလေးတွေအားလုံးကင်းလွတ်ခွင့်ပေးလိုက်ပါတယ်အဲ့တော့ကျွန်တော်ကုံလိုက်ပုံတူကူးနေပါတယ်အဲ့ဒီမှာဆက်ဖတ်လိုက်တဲ့ခါကျတော့သူကားတဲ့10 တန်းစာမေးပွဲကိုမဖြေတော့ဘူးတဲ့ဟာ
era ကောင်းဆုံးမှာပဲကွာမနေ့တိုင်းပြောရရင်ကျွန်တော်ကလည်းဒီတောင်ကိုမောင်းဖြိုပါမယ်မြင့်မို့လားလုံးဝပြိုမထင်ပါဘူးအဲ့ဒီ10ရန်ကိုလေကျွန်တော်ဘလောက်မြန်ကြောက်တုံးဆိုရင်10နှစ်မကဘူးတစ်သက်လုံးဖြေတော့မအောင်ဘူးလို့ထင်ပါတယ်10ရန်ကနဲ့ကြီးတယ်အခုခေတ်ကကျွန်တော်တို့ခေတ်တုန်းကပို့ဆိုးတယ်တခါလေတစ်ခရိုင်လုံးမှာတယောက်တည်းအောင်တယ်ကျွန်တော်တို့ကြောက်စင်မယ်တစ်ခရိုင်လုံးမှာတယောက်မှမအောင်တဲ့နေ့ရှိဘူးတဲ့ကျွန်တော်မန္တလေးတက္ကသိုလ်တက်တော့ကျွန်တော်ဆရာမမြန်မာစာပါမောက္ခကိုကျွန်တော်မေးကြည့်ဆရာမလို့အခုနေအသက်ပြန်ငယ်ရမငယ်ချင်ဘူးလားလို့ဆရာမစဉ်းစားပြီးတော့ငယ်ချင်မောင်တော့တဲ့ဆယ်ရန်ပြန်ဖြေရမှာကြောက်ပါတယ်တဲ့ပါမောက္ခဖြစ်နေပြီဆယ်ရန်ကအဲ့လောက်နဲ့ကြီးတယ်ဗျကျွန်တော်အဲ့တစ်သက်လုံးမအောင်ဘူးလို့ထင်ထားတာထင်ထားပြီးကိုယ့်အသာကိုဖြေရမှာကြောက်နေတော့ကိုအားကြတဲ့ဇက်လိုက်ကမဖြေတော့ဘူးဆိုတော့ကျွန်တော်ဝန်တာအားရထောက်ခံတယ်ကောင်းတယ်ကွာမဖြေနဲ့ငါလည်းမဖြေတော့ပါဘူးလေရဏဆိုချေဝတ္ထုရေးနေခြင်းမဟုတ်ပါတကယ်ဖြစ်ပဲတလလိုတော့တယ်ခုံနံပါတ်ထွက်ပြီးကျွန်တော်မဖြေဘူးမဖြေတော့အမေကကျွန်တော်ကိုမေးတာပေါ့ငါသားတဲ့မင်းဘာလို့မဖြေတာလဲဟိုဒီမေးခွန်းကိုအမေမေးလိုက်မယ်ဆိုတာကျွန်တော်ကြိုတွေးပြီးသားပါကြောင့်မလို့အမေမေးဖြေနိုင်အောင်လို့ဝတ္ထုတွေကဟာကြိုကြက်ထားပါလေအမေစဉ်းစားကြည့်ပါတကယ်တော့ဒါတွေကပေရန်လိုဆင်းဆင်းသောပညာရေးတွေပါအမေဟာဝတ္ထုထဲမှာပါတယ်ဗျတစ်လက်မှနှစ်လက်မှလေးလက်မှငါးလက်မှ10လက်မှတရန်နှစ်တန်လေးတန်ငါးတန်10တန်10တန်အောင်လို့လဲဘဝစာမေးပွဲအောင်တာမဟုတ်ဘူးအမေအကယ်ဒမီကိုမြတ်လေးရဲ့အိုက်တင်နေပါဒီနဲ့ချကျွန်တော်တို့ခက်ကမင်းသားမြတ်လေးခက်အမေကျွန်တော်ကိုငေးကြည့်နေပါလေငေးကြည့်နေတော့အမေမျက်လုံးများကိုခုချိန်ထိမြင်အောင်မိပါလေအဲ့ဒီမျက်လုံးထဲမှာဒိတ်ပဲတွေရှိတယ်စကားလုံးလေးတွေရှိတယ်နှုတ်ကမပြောအမေမျက်လုံးကပြောနေပါလေငါသားတဲ့မင်းတော့မှားနေပြီထင်တယ်သို့တော်သူမကြီးဖြစ်တဲ့အမေဟာကျွန်တော်ဘယ်လိုမှားတယ်ဆိုတာကိုရှင်းမပြတ်တတ်ရှာပါဘူးဒါကိုခွင့်ကောင်းယူပြီးတော့တဲဟုတ်တဲ့ငါပါလားဝတ္ထုတွေဖတ်ပြီးတော့အရန်ကိုတတ်နေပါဘကောလားအမေကိုတောင်နိုင်လိုက်ပြီလို့ကျွန်တော်ထင်နေမိပါတယ်သို့တော့မနိုင်ပါဘူးကျွန်တော်ရှုံးပါတယ်ဘယ်လောက်ရှုံးတော့10ရန်စာမေးပွဲကို6နှစ်ပြည့်မဖြေပဲနဲ့ရှုံးပါတယ်နည်းနည်းနော်မဟုတ်ဘူးနော်ကျွန်တော်နဲ့အတူတူ10ရန်ရောက်ပြီးတော့တစ်နှစ်ကြပြီးနောက်နှစ်အောင်တဲ့ကောင်ကြီးပွဲရပြန်လာပြီးကျွန်တော်မဖြေရသေးဘူးအဲ့ဒီ6နှစ်မင်းဘာလုပ်နေသလဲဟိုဝတ္ထုတွေကကျွန်တော်အားကြတဲ့ဇက်လိုက်ကောင်လောက်တာအကုန်လိုက်လောက်တာပဲအဲ့ဒီဝတ္ထုကလည်းဗျာဇက်သိန်းတော့ဒီကောင်ကသူ့ချစ်သူနဲ့မညာဘူးဟိုသူကတလွန်တဆွေးဆွေးတငင်းငင်းတငိုင်းငိုင်းနောက်ဆုံးစာကြောင်းမှာဘယ်လိုရေးထားလို့ဆိုရင်သူသည်ဥခေါင်းကိုငိုက်ဆိုင်ချ၍တလန်ချင်းထွက်ခွာသွားလေတည်းဟာကောင်းမှကွာအဲ့ဒီနေ့ကစပြီးကျွန်တော်လမ်းလျှောက်ရင်ခေါင်းငိုက်ဆိုင်ချပါလေဟိုလွန်လို့ကလည်းကောင်းတလွန်တဆွေးဆွေးဟိုကောင်ကသူ့ချစ်သူနဲ့ကွဲလို့လွမ်းတာမင်းကဘာရှိလို့လွမ်းရတာတော့အဲ့ဒီဘာမှမရှိတာကြီးကဘိုးတောင်လွမ်းမှုကောင်းသေးလွမ်းနေဗျာဒါဒီဆောက်ရသည်မန္တနှိမ့်မုံလေးတွေကြဟာလွမ်းနေမိုးရသည်ဝတ္တန္တမိုးဆက်မိုးပေါက်တွေကြဘိုးတောင်လွမ်းသေးဗျာຫນွေဥကဆိုးဆုံးမြလေယူတွေတိုက်ရောဝါကလေးတွေကျွေးလေပွေတဲ့လွင့်သေတောင်သေချင်ပါတယ်လွန်အားကြီးလွန်းလို့အဲ့တော့ကျွန်တော်60မှာနေတယ်ဗျကျွန်တော်တို့60ဝန်းကျင်မှာအဲ့ဒီလူတွေဥပေါက်ရင်ပွင့်တဲ့ပန်းကြီးရှိတယ်ဗျအဲ့ဒီပန်းကြီးပွင့်ရင်ကျွန်တော်အရန်လွမ်းတာပဲဟိုသူများတွေလိုဗရောက်တွေခန်းတော်တွေကျွန်တော်ကကြပြမဆမ်းပါဘူးပြောလိုက်ရင်ပန်းသိပါတယ်လက်ပံပွင့်ဗျလက်ပံပွင့်ရကျွန်တော်တို့ညာမှာကြတော့ပင်ကြီးမျိုးဗျယောက်ျား2ယောက်ဖက်လို့
mi bu jiပွင့်မြေဆိုတပင်လုံးကိုရဲหนีလို့7ပင်15ပင်လောက်စုပွင့်ကြပြီဆိုတော်လုံးကိုနီးနေတာပဲအရန်လွမ်းမှုကောင်းတယ်အဲ့ဒီကောင်တွေမပွင့်သေးဘူးဆိုကျွန်တော်မျောရတယ်ပွင့်ပြီဆိုရင်သိလွမ်းတာပဲဒါနေ့တိုင်းလက်ပံမွေးနေကျွန်တော်နဲ့တသနာတက်နေကြပြီရန်ကုန်မှာခြေချတက်ကြီးလွယ်ခြေချနေတော့လက်ပံမွေးမရှိဘူးဗျဘာရှိလို့ဆိုစိတ်မှန်းမွေးနေရှိနေတာချင်းတော့တူတယ်ဗျကျွန်တော်လွမ်းလို့မရဘူးကိုယောဂနဲ့ကိုပဲဗျအဲ့ဒီကောင်ကျွန်တော်သိမရင်းနေဘူးရှိရမှာပေါ့ကွာကျွန်တော်လိုက်ရှာတယ်ဗျလိုက်ရှာတော့တွေ့ပါလေရွှေတကုံမြောက်မုတ်ဆင်းမှာတပင်ရှိတယ်ဗျစက်မှုတက်ကတူထဲမှာအနောက်ဘက်တိုင်းနားမှာကပ်ရနှစ်ပင်ရှိတယ်ဗျနောက်တစ်ခါမယန်းကုန်းမီးပွိုင်နားမှာကပ်ရတပင်ခလန်းလန်းမှာနှစ်ပင်အရှိအမြင့်မြိုင်ကွင်းလန်းမှာနှစ်ပင်ဒါကျွန်တော်သေချာသူတေသနာလောက်ထားတာပါຫນွေဥပေါရင်လက်ပံမွေးနေပွင့်အဲ့ဒီနေရာကြီးကျွန်တော်ရောက်အောင်သွားရပါတယ်ဘာဖြစ်တာတုံးဆိုတော့တငယ်နာယောဂမကုံသေးတဲ့သဘောပါပြီးခဲ့တဲ့3နှစ်ကတော့နာပြစ်မုံနိုင်တိုက်တော့ကျွန်တော်အိမ်ကလည်းအမိုးတွေပွင့်ကုန်တာပေါ့ဒါနဲ့အိမ်မိုးတွေပြင်းနေတော့ကျွန်တော်သမီးလေးကလာတတိပေးတယ်ဖေကြီးတဲ့ဖေကြီးလက်ပံမင်းနေလဲသွားကြည့်လိုက်အောင်နဲ့ဟာဟုတ်တာပေါ့လက်ပင်တွေကအများကြီးလဲတာပဲကျွန်တော်လက်ပံမင်းနေရှိတဲ့နေရာကိုကားတစ်စင်းနဲ့ရှောက်လှည့်ပတ်ကြည့်နာကိဆိုတဲ့ကောင်လှုပ်သွားတာလက်ကြံတော့မရှိပါဘူးလွမ်းเสียလက်စသိမ့်သွားတာပါပဲအဲ့တော့လက်ပံမွေးနေမြင်ကျွန်တော်လွမ်းနေဗျာရွာစည်းရုံးမှာမိโกကလေးပတ်ဟောသိလွမ်းမှုကောင်းနေဗျာရိုးပြငုတ်တိုတွေမြင်လွမ်းနေထောင်တဲ့ကောင်ကထောင်လဲတဲ့ကောင်ကလဲနွားကြီးတကောင်ကအဲ့ဒီရိုးပြငုတ်တိုတွေကိုတပြုတ်ပြုတ်နဲ့စားပိုးတောင်လွမ်းသေးဗျာကုံငင်ကားကြီးတစ်စင်းကမိုးကားကြီးကိုခြုံအဝေးပြေးလမ်းကြီးမှာတအီမောင်းသွားဟာလွမ်းနေကွာလူကချမ်းနေပြီးစိတ်ကကားကြီးနဲ့ပါသွားတယ်လို့ပါပဲဟိုးလမ်းပေါ်မှာကောင်မလေးချောချောလေးတယောက်သွားဟာလွမ်းနေကွာဘာဆိုင်လို့လွမ်းတာလဲဘာမှမဆိုင်လို့လွမ်းတာပါပဲချောချောလေး3ယောက်သွားရင်3စလွမ်းပါလေအုပ်လိုက်ချက်သွားရင်သေသွားနိုင်ပါလေဒီလိုလူစီစီရှိတဲ့နေရာကျွန်တော်မသွားဘူးတယောက်တည်းတလွန်လွန်တဆွေးဆွေးတငင်းနေတငိုင်းငိုင်းထိုင်ပြီးတော့နေလေရှိပါလေမင်္ဂလာဆောင်ဝေဝေကရှောင်းနေအဲ့ဒီတို့သမီးကကိုနဲ့ဘာလို့ညာလို့အဲ့လိုတွေးမိအရန်ခံစားရတယ်ဟုတ်လည်းမဟုတ်ဘဲနဲ့ကျွန်တော်တွေးမိလေရှိပါတယ်ဘာကိုပြရုံဆိုတော့နည်းနည်းကြောင်းလာတာကိုပြနေပါပြီအဲ့ဒီချိန်မှာကံလျော်စွာကျွန်တော်တငယ်ချင်းတယောက်ရန်ကုန်ကပြန်လာတယ်သူကကျွန်တော်ရဲ့ကိုလွန်စရာကိုကောင်းပါလေဒီကောင်ကတော့10ရန်အောင်နေဗျသူ10ရန်အောင်တဲ့နှစ်မှာသူ့ဖေနဲ့အမေတစ်နှစ်တွင်မှာ80နောက်ဆက်ကွယ်လွန်တူဒီသောသားဆိုတော့အိမ်ကြီးတိမ်မှာတယောက်တည်းတကောင်ကျွတ်ကြံခဲ့တယ်အားငယ်လွန်းလို့ရန်ကုန်ကိုဆင်းသွားတယ်ရန်ကုန်မှာသူ့ဘာကြီးရှိပါတယ်ဥပယီနဲ့သမီးများစပြီကျွန်တော်တို့ကြောက်ဆယ်ကပါပဲကျွန်တော်တငယ်ချင်းရဲ့ဘာကြီးတော်ပါလေတိမ်ငယ်လွန်းလို့ရန်ကုန်ဆင်းသွားဘာကြီးကသူ့ကိုမြင်တော့သိတာပေါ့မိဘနှစ်ပါးဆုံးတဲ့တဲ့ငါလည်းကြားညနာကလေးကလည်းငယ်စကားပြောတော့တန်ကလေးကတိုးတိုးဒိန်ဒိန်လူလေးဟောတာဘာကြီးရဲ့စာအုပ်ဆိုင်ကြီးပဲကွာမစိတ်ပြေလက်ပြောက်စာအုပ်ကလေးတွေကူရောင်းပေါ်လူလေးဟာရော့ဒီမှာငါတို့ပြင်းမြေဖတ်ဖို့စာအုပ်တစ်ထပ်ကွာလက်တန်းလောက်ထူပါတယ်22အုပ်စပွဲပေါ်တင်ပြီးကျွန်တော်တငယ်ချင်းကဈေးကူရောက်အယောင်ပါတော့စာအုပ်ကလေးတို့ကိုယူဖတ်လို့ပြီးတဲ့စာအုပ်ကိုဒီဘက်ကိုပြောင်းပြီးတော့ဘုံရွှေတကုံသွားဖျားဖူးပြန်လာတော့တအုပ်ကိုဖတ်ပြီးတာလေးဒီဘက်ပြောင်းဘုံ22အုပ်သောစာအုပ်များကိုတလနီးပါးဖတ်တော့အားလုံးကုန်သွားတယ်
ဒီနာကပုံဒီနာရောက်ဆိုင်ထဲမှာရှိတဲ့ဘာကြီးကိုလှမ်းပြောတယ်ဘာကြီးတဲ့ကျွန်တော်ကြောက်ဆယ်ပြန်တော့မယ်ဘာကြီးကဒီလေတန်းကိုသဘောကျတယ်ဗျအလားတော့ကလို့တိုးတိုးတိမ်နေမဟုတ်မျက်နှာလေးကိုလှမ်းကြည့်တော့လေမျက်နှာငယ်မဟုတ်ဘာကြီးကစူးစမ်းတဲ့မေကိုမေးလိုက်အေးပြန်ပြီးရင်ဘာလုပ်မလဲလူလေးရကျွန်တော်တက်ကတူဆက်တက်မယ်ဘာကြီးဟာဒီဖြေကိုပို့ကြိုက်တယ်တဲ့ဘာကြီးရဲ့လှမ်းကြည့်တဲ့မျက်စိမှာဒီနာကစာအုပ်ပုံဒီနာရောက်သွားတာလဲတတိပြုမိသွားပြီဘာကြီးကစာသမားကလူပါဟောဒီစာအုပ်ထက်ကိုပေးတာအကြောင်းမဲ့မဟုတ်ဒီယုံမြင်လို့ဒီခြုံထွင်တာလေငါပြစ်တယ်မြတ်မှန်သွားပြီငါတူရဲ့တသက်တာစိတ်ချရပြီအဲ့တော့ဟိုကောင်ကလည်းတငယ်ချင်းကောင်းမြတ်ခါကြီးရဲ့ဒီစာအုပ်ကလေးတွေတော့ကျွန်တော်ကိုပိုင်ပေးလိုက်ပါဩယူသွားလေလူလေးကမင်းကိုပေးပြီးသားပဲလေကွာဂုံလျှော်ကျိုးလေးနဲ့စီးပြီးတော့ယူလာတယ်သူ့ဘုမဟုတ်ဘူးသူ့တငယ်ချင်းဟိုကောင်တလွန်လွန်တဆွေးဆွေးတငင်းနေတငိုင်းငိုင်းနဲ့အကောင်ဟိုကောင်ဆိုတာဒီကောင်ကျွန်တော်ကိုတရိယာလို့စောင့်စည်းကလေးဆွဲယူလာကြောက်ဆယ်ကြတော့ကျွန်တော်အိမ်ရောက်ဒီလိုစပွဲပေါ်ကိုစောင့်စည်းလေးတမင်အတန်ကြီးအောင်ဘုတ်ခနဲ့ချကျွန်တော်ရှိပါတယ်အဲ့ရကလေးပေါ်မှာပက်လက်ကလေးဘာလုပ်နေတော့တွန်းနေပါတယ်သိသေးကြတော့ပေါ့ဘုကောင်ကပြောတယ်ဟဲ့အောင်နဲ့ငါရံငွေပြန်လာပြီတဲ့မင်းတို့ဒီမှာစာအုပ်တွေပါလာတယ်ကျွန်တော်အဲ့ရကလေးမောကနေလှမ်းမေးလိုက်ပါလေဘာစာအုပ်တွေများလဲတငယ်ချင်းရဲ့မေးပုံမေးနီးကခလွန်းလွန်းဘုကောင်နားကြပြင်းကတ်ဟဲ့အောင်လုံးမနေနဲ့တဲ့ငါအားလုံးဖတ်ပြီးပြီမင်းပိုင်ယူလိုက်တော့သွားမယ်ကျွန်တော်လေတံမကြိုက်မာရီကြောရီပြောပြီးတော့ထွက်သွားတယ်အိမ်တကားထွက်မှလှမ်းអော်လိုက်သေးဟဲ့ကောင်ဖတ်ပြောင်းဖတ်တော့တယ်သွားရချစ်တော်ငယ်ချင်းရဲ့စေရနာကိုလေးစားလို့အဲ့ရကလေးမောကလွန်လွန်ကလေးထားလာပါတယ်အပေါ်ဆုံးစာအုပ်ကိုကျွန်တော်လွန်လွန်ကလေးယူကြည့်ဘသူရေးတဲ့စာအုပ်တုံးဆိုတော့စာရေးဆရာကြီးပြီမိုးနင်းရေးတဲ့စာအုပ်ပါစာအုပ်နာမည်ကလေးကြည့်တော့စိတ်ပညာတဲ့ခက်ခဲနဲ့နဲ့ရှုပ်ထွေးသိမ်မွေ့တဲ့စိတ်ပညာကိုဆရာပြီမိုးနင်းကဝကြတော်ကလေးများနဲ့ရှင်းလင်းလွယ်ကူအောင်ရေးတတ်ပါပြီတဲ့နမူနာလေးပြောပါလူတယောက်ဟာတဲ့ကိုယ်စိတ်ကိုနှိမ့်ရင်နှိမ့်နေမြင့်ရင်မြင့်နေကျွန်တော်ခဏနားပြီးတော့ကျွန်တော်စိတ်ကိုအကဲခတ်မှန်ပါတယ်ဆရာကြီးကျွန်တော်စိတ်ကဖြင့်အဝီစီရောက်နေပါပြီဘလောက်မြန်နှိမ့်တယ်ဆိုအဝီစီရောက်တဲ့လောက်ပြောရမလို့ပါပဲဆရာကဆက်ပြောတယ်လူတယောက်မှာတဲ့ဘဝရီမန်းချက်ရှိရမယ်ကွာမင်းဘာဖြစ်ချင်တယ်လဲမင်းရဲ့ဝါသနာပိစရိုက်နဲ့ကိုက်ညီတဲ့ရီမန်းချက်ကိုထားကွာမင်းကဆရာဝန်ကြီးဖြစ်ချင်တာလားသူများရောင်လို့မရောင်မှနဲ့အင်ဂျင်နီယာကြီးဖြစ်ချင်သလားစာရေးဆရာကြီးဖြစ်ချင်သလားတထေးကြီးဖြစ်ချင်သလားကိုယ်ဝါသနာပိစရိုက်နဲ့ကိုက်ညီတဲ့ရီမန်းချက်ကိုထားမဖြစ်မနေလို့ကွာဘယ်ရီမန်းချက်မှသိနှုတ်တာမရှိဘူးနော်ကိုယ်ဝါသနာနဲ့ကိုက်လာတော့အဲ့လိုမဟုတ်ဘဲနဲ့လူတွေကအခုခါမှာရိုးရိုးရောင်ရောင်ကာလလို့ပြောရမလို့ပါပဲသူတယောက်ကဆရာဝန်ဆိုအကုန်လိုက်ပြီးတော့ဆရာဝန်တော့ကြာကြတော့ဟိုသွေးမြင်တာနဲ့လန့်နေတဲ့ကောင်ဘယ်လိုလုပ်ဆရာဝန်လုပ်လူသေးမြင်တာနဲ့ခွဲဖို့ထားလို့အော်အန်နေတယ်သူများကအင်ဂျင်နီယာဟိုငါလည်းအင်ဂျင်နီယာတော့ကြာတော့10 ပေလောက်အမြင့်တက်ပြီးဒူးတုံနေပြီဘယ်လိုအင်ဂျင်နီယာဖြစ်စစ်ဘိုလ်ရေးစိတ်ကောင်းတယ်သူများစစ်ဘိုလ်ငါလည်းစစ်ဘိုလ်တော့ကြာ
သတင်းညို့ပြောဖောက်တာနဲ့ထွက်ပြေးကိုယ်ဝါဒနာနဲ့ကြိုက်တာလုပ်ပါတဲ့ကျွန်တော်တို့တော့တွန်တေးကိုသွားဟောရတယ်သွားဟောတော့တွန်တေးသိမ့်နံကသချင်းဆိုဝါဒနာပါတာဗျကျောင်းပညာတောင်ပြီးအောင်မသင်ပါဘူးသချင်းဆိုရင်းနဲ့ကြော်ကြားအောင်မြင်သွားလိုက်တာဆရာဝန်ရောဘီသူကာရောအင်ဂျင်နီယာရောစစ်ဗိုလ်ချုပ်ရောအကုန်လုံးတွန်တေးသိမ့်နံသချင်းလိုက်အော်နေရတာပါပဲ40ကျော်အချစ်တို့လားခုနပြောတဲ့ဟိုခေါလုံးမှန်တညံညံပေးတို့ဘာတို့ကုန်အော်နေကြတာပဲတချင်းမှာကိုယ်ထက်တင်ထားတာပဲခေါလုံးမှန်တညံညံဘယ်နာကြားလိုက်ကျွန်တော်ဖြင့်မလေးစားပဲကိုမနေနိုင်ဘူးကြွားเจ้าကိုသတိမရပဲကိုမရှိနိုင်ဘူးဒီလူကိုချစ်လိုက်တာတော်လိုက်တာသူသေးတော့ရုပ်ရှင်မင်းသားမင်းသမီးတွေသိရင်ရေဝေးမှာတိတ်လူစီတာပဲလိုက်ပို့တာမဟုတ်ဘူးလိုက်ပို့တဲ့မင်းသားမင်းသမီးကိုကြည်တာကြည့်ဖို့လာတဲ့လူကရှုပ်နေတာတွန်တေးသိမ့်နံနေတော့လိုက်ပို့တာစီလိုက်တာမှအစီဆုံးပဲဘယ်ကလာကြတာတော့ရွာတွေကလာကြတာကားတွေနဲ့အဲ့ဒီမှာလော့စပီကာတွေဖွင့်လာတာတွန်တေးသိမ့်နံတဲ့ချင်းတွေကိုဖွင့်ပြီးတော့ရေဝေးသုတ်တန်တွေကိုအော်ကြီးဟဲ့ကျဝင်လာတာလူတွေကတချင်းကဖွင့်ထားကားဘောအကုန်လုံးကငိုလို့သူတို့ကြည့်ပြီးသုတ်တန်ရောင်နေတဲ့ကောင်တွေကလည်းဘာမှမသိရောငိုလို့ဘလောက်ဩဇာကြီးတယ်လေကျွန်တော်ကိုလွယ်ချေကျွန်တော်သားဆေးုံပြုံဆောက်ပြည်သူကဆိုတော့သွားတယ်နေဆက်တရုတ်နဲ့ဘုဘကတရုတ်မြို့ဒီဘက်ကမြန်မာမြို့ကာရာအိုကေဆိုင်နေတန်းစီနေတာပဲဒီနေရာမှာတော့တွန်တေးသိမ့်နံမရှိဘူးလို့ထင်တာဘယ်ဟုတ်မလဲတညလုံးတွန်တေးသိမ့်နံနေကြီးပဲအဲ့တော့ဒီဆဲကာရာအိုကေဆဲဆိုင်လောကဝိုင်းအော်နေကြတခုကိုမင်းထွန်းပေါအောင်မြင်ဆုံးပြောက်လုပ်ပါသေနှုတ်တာမရှိဘူးမင်းဈေးရောက်နာဝါဒနာပါလားဈေးရောက်ခြင်းနဲ့ကမ္ဘာတန်းကျွတ်တတိဖြစ်သွားတဲ့လူတွေအများကြီးပါပဲအဲ့တော့ကိုရီမန်းချက်ဝါဒနာနဲ့တိုက်ပါစေအေးအဲ့ဒီရီမန်းချက်ထားပြီးပြီဆိုရင်တော့မဖြစ်မနေကြိုးစားกว่าလွယ်လွယ်နဲ့တော့ဘယ်ဖြစ်မလဲပြုတ်ကြမှာပေါ့ပြန်လန်ကြမှာပေါ့လန်ကြပြန်တဲ့ပေါ့မရောက်မချင်းတဲ့မျက်ခြေပြတ်မခံနဲ့တကားတို့ကိုခောက်ကြလို့တဲ့ဆရာပီမုန်းနဲ့ပြောတယ်ခောက်တော့သူတို့အတွက်တကားတို့သည်ပွင့်လိုက်မည်တဲ့ကျွန်တော်ခဏနားပြီးတော့စဉ်းစားပါတယ်ကျွန်တော်တန်းထဲမှာလာဘသမီးဝဲတခါမှမအောင်ဘူးလာဘသမီးဝဲအောင်တဲ့တကားကိုရောမင်းဘယ်နှခါခောက်တော့တခါမှမခောက်ပါဘူးမအောင်တာပါဆန်းတယ်လေကျွန်တော်တန်းထဲမှာပထမတခါမှမရဘူးပါဘူးအဲ့ဒီတကားကိုရောမင်းဘယ်နှခါခောက်တော့စိတ်တော်မကူဘူးပါဘူးမရတာပါဆန်းတယ်လေဒီထဲမှာကျောင်းသူကျောင်းသားတွေပါပြောချင်ပါလေမင်းအခုတန်းထဲမှာပထမရပြီလားကွမရသေးဘူးဆိုရင်မင်းညံ့လို့မဟုတ်အဲ့ဒီပထမဆိုတဲ့တကားကိုမင်းခောက်ရကောင်းမှမသိသေးလို့ခောက်ချင်စိတ်မရှိသေးလို့မခောက်သေးလို့ပါလို့ကျွန်တော်အခိုင်အမာပြောပါမယ်အခုကျွန်တော်ကပြောပါပြီခောက်ပါလို့ပြောပါပြီခောက်ရင်မင်းပွင့်လိမ့်မယ်ကွဧကံမုတ်ချပွင့်ပါစေမယ်ဗျာလွယ်လွယ်တော့ဘယ်ပွင့်မလဲမပွင့်မချင်းခောက်ရမှာပေါ့ကျွန်တော်သမီးလေးကရက်ွက်မူလာရန်ကျောင်းမှာပထမနဲ့အောင်မြို့နယ်ကျောင်းရောက်စာတော်တာပဲ9တန်းမြို့နယ်ကျောင်းလက်ပတ်စာမွေးစစ်လို့ရပုတ်ကလာပေးတဲ့ခါကျတော့ဟိုနားမှာကျွန်တော်စီကိုခြေလမ်းမြန်မလာရဲဘူးသမီးရပုတ်ကပေးမလို့လားဟုတ်တယ်ဖေကြီးယူခဲ့လေခြေလမ်းကရေးရွေလေးဟဲ့ဘယ်လိုဖြစ်နေတာတော့ကျွန်တော်မထင်ပါဘူးကျွန်တော်သမီးကြမယ်ဆိုတာလုံးဝမယုံနိုင်ပါဘူးအဲ့တော့ position 1 2 3 4 5တော့ဝင်မှာပေါ့ယူခဲ့ဘာဖြစ်နေတာလဲမပြချင်ပြကြည့်လိုက်ဟိုးအော်စရာကောင်းလိုက်တာကျွန်တော်သမီးရဲ့အဆင့်20ကျော်နေပါလေ
ဘာသာဆုံးအောင်နေဗျဘာသာဆုံးအောင်ပြီးတော့အမှတ်တရလည်းကောင်းနေဗျဘာဖြစ်လို့အဆင့်20ကျော်ရတာတော့ခေကြီးတဲ့ဒီเจ้าမှသမီးဘယ်တော့မှတစ်မရနိုင်ပါဘူးဒီเจ้าမှဆရာမနော်တင်ကြီးရဲ့တပည့်တွေနဲ့တိုးနေပြီနော်တင်ကြီးဆိုတာကရင်မစာသင်သိကောင်းကြိုးစားသင်အဲ့ဒီเจ้าမှကသူငယ်တန်းဟိုသင်တဲ့ဆရာမက၄တန်းထိလိုက်သင်ရတယ်သူတပည့်တွေနဲ့တက်သွားတာအဲ့ဒီတပည့်တွေ၄တန်းရောက်ပြီးမှသူကပြန်ငယ်တန်းကိုပြန်ဆင်းနော်တင်ကြီးနဲ့အဲ့ဒီ၄နှစ်မိသွားတဲ့ကောင်တွေကတော့ပြန်နေတာပဲသင်္ချာလက်တော်လက်ရည်တွေကလည်းကောင်းစစ်စနစ်ကကြအဲ့ဒီအုပ်နဲ့ကျွန်တော်သမီးကသွားတိုးတယ်9တန်းမှာမရဘူးသမီးကျွန်တော်တငယ်ချင်းပေးတဲ့စာအုပ်22အုပ်စာအုပ်စင်မောကဖုန်နေခသမီးကိုပေးဖတ်သမီးရဲ့သမီးကျွန်တော်လိုဖြစ်နေဖတ်သမီးရဲ့ဖတ်တော့အာမန်တက်ကျွန်တော်ကဂိုက်လုပ်ပြရတာပေါ့လက်ရည်ကမမိဘူးသမီးရဲ့သူ့တငယ်ချင်း3ယောက်ကစာအုပ်တွေယူလာပြဟိုးဝိုင်းဆက်လာဟုတ်တာပေါ့ဒီလက်ရည်မျိုးကျွန်တော်သမီးပဲရှင်းနိုင်မှာဒီနေ့ကစပြီးဖေတို့လက်ရည်လာရေးအောင်သမီးရဲ့ဖေကြီးစက်ပြင်ရေးငါသမီးအလှလို့ဝိုင်းအောင်ရေးတာပေါ့အားပြရတာပေါ့ဟာကောင်းလာပြီတော်လာပြီတလားလောက်ကြာတော့အတော်ဝိုင်းလာပါပြီငါသမီးရဲ့ဆက်ကြိုးစားသူတို့မိပြီသမီးရဲ့ခေါင်းခါပြသမီးကမလှလှအောင်ရေးတာသူတို့ကဆရာမအမြန်ပြောသွားတာကိုလိုက်ရေးတာဗျအေးအဲ့လိုအမြန်လိုက်ရေးရင်လည်းလှအောင်ကြိုးစားပေါ့သမီးရဲ့ကြိုးစားရင်ရပါလေလက်ရေးလှသွားအောင်ကတော့တလပဲပြောင်းရပါလေအမြန်ရေးတာကိုလှအောင်ကတစ်နှစ်ကြာပါလေခောက်နေပြီပေါ့သူ6တန်းနှစ်ကြာတော့ position 30နာကိုကပ်ပြီ30နာမဝင်သေးဘူးဆက်ခောက်ငါသမီးဆက်ခောက်9တန်းနှစ်ကြာတော့30တဲ့ငါတွင်နဲ့ဝင်လာပြီ10တန်းနှစ်ကြာတော့1နှစ်3ကိုသူလည်းလူနိုင်သွားပါပြီကျွန်တော်ဒီတိုင်းပြစ်ထားလိုက်ဒီကလေးစိတ်လျှော့သွားမှာပေါ့အဲ့တော့ခောက်ပါတကားတို့ခောက်ပါသာသမီတွေကိုကြတော့မိဘတွေရတယ်ကူခောက်ပေးရတာပေါ့အဲ့လိုနည်းနဲ့10တန်းကြာတော့သူဘာသာဆုံးသူတငယ်ချင်းတွေလိုပဲအောင်သွားပါလေကျွန်တော်ပြောချင်တာကတကယ်ခောက်ရင်မြည်သူမဆိုပွင့်ပါမခောက်လို့ကျွန်တော်တို့မပွင့်ကြတာပါကျွန်တော်အဲ့ဒီစာအုပ်ကိုဖတ်ပြီးတော့အာမန်တက်သွားလိုက်တာနောက်တော့ကိုယူတော့လွန်လွန်ကလေးမဟုတ်တော့ပါဘူးစိတ်ပါလက်ပါယူအရင်မဆိုင်လေတို့လိုက်ငွေရင်းတပြားမှမရှိဘဲနဲ့တန်းကျွယ်တထေးဖြစ်တဲ့နီးနိုင်ငံသားကကြောင်းနေပြီးမွန်းနေကရေးကျွန်တော်စာရေးဆရာဖြစ်တော့မြန်မာနိုင်ငံထဲမှာတွေ့နေရပြီးခဲ့တဲ့၄နှစ်လောက်ကကိုဟင်္ဒရာကတစ်ဖက်သွားဝဲကြီးတဲ့ကိုဝင်းထိန်နဲ့သူက3,000ကျော်လောက်တမ်းပါလေဆက်ကားနဲ့ခေါ်သွားဟင်္ဒရာကျော်ရင်မဲ့ဗျာအသက်6နှစ်ဖြတ်စူးချုံနေတိုးရွာစည်းရိုးတွေဖောက်ထွက်ကိုဝင်းထိန်ငါကားဆိုရင်မမောင်းတော့ဘူးကွာကျွန်တော်နှမျောကိုဝင်းထိန်ကပြုံးနေသူ့ရွာရောက်တော့ရွာဥမှာရွှေအောင်တဝင်းဝင်းနဲ့ဖះကိုဝင်းထိန်တဲတာဘုန်းကြီးကျောင်းဝင်းထဲမှာတက်တဲ့ဘုံဆောင်နဲ့နှစ်ထပ်ကျောင်းကြီးကိုဝင်းထိန်ကောင်းမှုအဲ့ဒီကျောင်းကြီးဘေးမှာပဲတိမ်ကျောင်းကိုဝင်းထိန်ဆောက်တာရွာလယ်မှာနှစ်ထပ်စာတင်ကျောင်းရှိရှိကြီးကိုဝင်းထိန်ကောင်းမှုပဲအဲ့ဒီကျောင်းရှိကွက်လက်ကွင်းမြင်မှာဆရာရဲ့ကျွန်တော်တို့ရွာကလူတွေကိုအသိဉာဏ်ပညာဖွံ့ဖြိုးတိုးတက်အောင်ဟောပေးစမ်းပါဆရာကုန်ကြစရိတ်အားလုံးသူတယောက်တည်းခံတယ်ကိုဝင်းထိန်မင်းရတယ်ချမ်းသာလိုက်တာကွာအသေးသာလားကွာကျွန်တော်မေးတော့ဘယ်ဟုတ်မလဲဆရာ
ဒီရွာမှာစားရမယ်တောက်ရမယ်ဆင်းရဲလွန်းလို့ငါဒီတိုင်းတော့မနေဘူးကွာတထေးဖြစ်အောင်ကြိုးစားမယ်ကွာဆိုပြီးတော့ရန်ကုန်ဆင်းလာပါဆရာကားစီးသွားတော့ကားကပေးစရာမရှိလို့စပယ်ယာကကန်ချမယ်နေရင်ရိုက်တကယ်ကဲလို့မနေရှိခိုးဦးတွေတောင်းမှန်ရတလန်းလုံးကျွန်တော်ခိုင်းမှာခမလောက်ပါတကယ်လေခိုင်းပါလေဆရာတလန်းလုံးကျွန်တော်လောက်ရဘာမှမလုပ်တော့ပါဘူးဖင်ပေါ့တယ်အတွက်ကမရှိလောက်တယ်ဒရိုင်ဘာကမြင်တယ်ဒီကလေးမဆိုးဘူးရန်ကုန်ရောက်ပြီမင်းပဲသွားမလဲကျွန်တော်သွားเสียနေရာမရှိပါဘူး။အော်မင်းတော့ဒုက္ခရောက်တော့မယ်ကောင်မဲ။ကဲဒီလိုလို့ငါကားမှမင်းကုန်ထမ်း။ညကြတော့ဒီကားကိုစောင့်ပြီးတော့အိတ်ပေါ်ကွာ။ဟာဟန်ကြလိုက်တာအလုံးလေးရပြီ။အိတ်เสียကြောခင်းမှုနေရာရ။ဒရိုင်ဘာကလည်းဟန်ကြညာတိုင်းကားဆောင်ပတ်စံပေးနေရ။ပတ်စံမပေးရတော့လကားခိုင်းလို့ရ။အဲ့ဒီကောင်ကဗျာစပယ်ယာကိုနင်းပေးနှိပ်ပေးဒရိုင်ဘာကိုနင်းပေးနှိပ်ပေးလက်ဖေးဆိုပြေးဝယ်လိုက်ဆေးလိတ်တို့လေးကောက်ကင်တာနဲ့မီးပြေးချစ်ပေးဒရိုင်ဘာစပယ်ယာကိုနောက်သူချစ်သွားနောက်တော့စပယ်ယာဒီပြင်ကားပြောင်းသွားဒီကောင်ယာရုတက်သွားစပယ်ယာဖြစ်သွားစပယ်ယာဖြစ်တော့လည်းသူ့ဆရာကိုယူသေးတော့ဆရာကချစ်တာနဲ့ကားမောင်းတင်ပေးကားရေဆဲကြီးအောင်ကွာကားစီထုတ်ချီကွာမောင်းတတ်သွားတော့လိုင်စင်လုပ်သူတို့ဆရာကားတစ်ထောင်တော့ဒရိုင်ဘာအမခံပြောပြတာနဲ့ဒီကောင်ဒရိုင်ဘာဖြစ်ဟိုကောင်စပယ်ယာကစပယ်ယာအတိုင်းမကြံခဲ့တယ်နော်သူဒရိုင်ဘာဖြစ်တဲ့ခါကျတော့ရတဲ့ငွေကိုမတော့မစား900ဆေးလိုက်တော့မတုံဆွဲဘူးစုထားငွေကလေးချစ်ပါသိကားပြည့်ရင်သူများလိုဝါရှော့ထိုးပြီးတော့လက်ဖေးတိုင်းမသွားဘူးကားတန်ရောစင်နဲ့ဘေးကထိုင်ကြည့်ဘာဖြစ်လို့ပြတ်တာလဲဗျဘယ်လိုလုပ်လို့ကောင်းသွားတာလဲအဲ့ဒီပစ္စည်းထည့်ရတာဘာပစ္စည်းလဲတစ်ခါပြတ်တော့တစ်မျိုးတက်10ခါပြတ်တော့10မျိုးတက်အဲ့ဒီမှာရင်နောက်တော့ကားကောင်းကောင်းပြင်တက်သူစုမိတဲ့ငွေကလေးနဲ့ဝါရှော့ကလေးထောင်ကြည့်အောင်သူ့ဆရာကဒရိုင်ဘာမှကျန်နေဝတ်ဆော့သေးသေးလေးကနေချိန်မှန်နေကွာလောက်တာကောင်းနေကွာဆက်ဆံရေးပြင်းလေတယ်ကွာအတ္တများတော့ဝတ်ဆော့ကြီးဖြစ်အခုနောက်ဆုံး10ဘိန်းကားကြီးတွေဘော်ဒီရိုက်ရောင်းတာကားတစ်စင်းကို390ရကိုဝင်းထိန်အသေးဖြစ်သွားတာပဲသူဆရာဒရိုင်ဘာကဒီတိုင်းမှကြံနေသူကတထေးဖြစ်အောင်လုပ်မယ်ဆိုတဲ့ရည်မှန်းချက်ထားတာကိုဘယ်ရက်လို့ရမလဲကျွန်တော်တို့ရည်မှန်းချက်မြင့်မြင့်မှန်မှန်ထားစမ်းပါကိုဝင်းထိန်နဲ့တွေ့ပြီးကျွန်တော်60မြို့ဆင်မွဲပြန်တော့ကျွန်တော်ငယ်ငယ်စပယ်ဟာဥကန်ထူးသူနဲ့တွေ့နာမည်ကတော့ကန်ထူးပဲလူကတော့ကန်မထူးဥကန်ထူးဘာလို့နေတော့ဩဆရာကလည်းငယ်ငယ်တုန်းကစပယ်အခုလည်းစပယ်ဟာပေါ့ဥကန်ထူးသူ့ကိုယ်သူမမြင့်တင်ပါဘူးဒီတိုင်းပဲနေနော်လူဆိုတာကို promotion ပေးရမယ်ဗျသူများပေးမယ် promotion မှာကျွန်တော်တို့ကမျောနေတာကိုမြင့်အောင်မြင့်အနည်းဆုံးစာရီဖတ်တစ်နှစ်ကိုလားခင်ဗျာအုပ်20ဖတ်ပြီးအသိဉာဏ်ပညာမြင့်သွားပြီနောက်တစ်နှစ်ကျတော့အုပ်40ဖတ်နှစ်ဆတိုးမြင့်သွားပြီ promote လုပ်တယ်ဆိုအဲ့ဒါ promotion ပေးပါဥကန်ထူးကကျွန်တော်ငယ်ငယ်ရလဲစပယ်ယာခုလဲစပယ်ယာဟောခမရတာကြီးအောင်ရောဩဆရာကလည်းစပယ်ယာတာစပယ်ယာပေါ့ဆရာရဲ့ဟောဥကန်ထူးကသူ့ကိုယ်သူမမြင့်အောင်မကဘူးသူ့သားသမီးကိုလည်းသူ့ရဲ့မြင့်အောင်မမြင့်နိုင်ဘူးဟမ်ခမရတို့ကလည်းအဖေစပယ်ယာသားစပယ်ယာကိုကျွန်တော်ကမကျေနပ်လို့ပြောတာဥကန်ထူးကချီးမွမ်းတာမှတ်လို့ဘယ်ကမလဲဆရာခုကျွန်တော်သမီးကြီးကမွေးတဲ့မြည်ကလေးလဲစပယ်ယာပဲခမရသွားပြီပေါ့ကျွန်တော်တို့မျိုးနွယ်စက်တွေအဲ့ဒီလိုသာဖြစ်ရင်တော့ဒီလူမျိုးကဘာမှာတုံးပြီပေါ့နှိပ်ရှုံးပြီပေါ့
ကိုလည်းမြင့်မှာကိုပတ်ဝန်းကျင်လည်းမြင့်မှာအဲ့တော့ကျွန်တော်ကဗျာအဲ့စာအုပ်ဖတ်ပြီးတော့အာမန်တဲ့ကျွန်တော်တငယ်ချင်းတလာနီးပါးဖတ်ရတဲ့22တထိုင်လေးနဲ့ပြီးတာနဲ့ကျွန်တော်ဘာလို့ချင်တော့မိုးကိုဒူးနဲ့ပြစ်တိုက်ချင်တယ်အမှန်တိုင်းဖြစ်တဲ့တိုင်းပြောတာခက်ကြောင်ညောင်ပဲတက်ကြွတာမဟုတ်ဘူးကြွတက်တာအဲ့ဒီမှာကျွန်တော်ဒီစာအုပ်ကိုယူပြီးရေးလိုက်ဒီနှစ်10 တန်းပြန်ဖြေမယ်8 နှစ်တက္ကသိုလ်ဆက်တက်မယ်10 တန်းပြန်ဖြေမယ်ကတော့ဟုတ်တာပေါ့8 နှစ်တက္ကသိုလ်ဆက်တက်မယ်ကမင်းအောင်ဦးမကိုအောင်မမလားဆိုတဲ့တန်တရားစိတ်ကျွန်တော်မှာသေးကလေးတောင်မရှိပါကြည့်နော်ဒီလူတယောက်သေးပဲဗျဟိုတခါတုန်းကတော့10 နှစ်မကတသက်ဖြေရင်တော့မအောင်ဘူးလို့ထင်တယ်အခုတော့8 နှစ်တက္ကသိုလ်ဆက်တက်ဘယ်တော့စမလဲကွပြီးမိုးနဲ့တပည့်ပဲဗျာစနေအင်္ဂါရက်ရစာရွေးမနေနဲ့ကွအခုစကွအဲ့ဒီနေ့ပဲကျွန်တော်စဘာနဲ့စအင်္ဂလိပ်စာနဲ့စဒါခုကျွန်တော်ပြောနေရတယ်တကယ်ဖြစ်မှန်ပါပဲလောက်ကြံပြောတာမပါဘူးအင်္ဂလိပ်စာနဲ့စလိုက်တော့အစမခန့်ညံ့ကောင်း6 နှစ်တိလွမ်းနေလိုက်တာအင်္ဂလိပ်စာအိမ်ကိုတူစကူးတော့မလုပ်တတ်တော့ပါဘူး8 နှစ်တက္ကသိုလ်ဆက်တက်မယ်ကောင်းအဲ့လိုလဲတွေးလိုက်ကြရောကျွန်တော်ပြောလိုက်တဲ့စကားရှိပါတယ်နှုတ်ကမပြောပါဘူးရင်ထဲကပြောတဲ့စကားရင်ထဲကပြန်ကြားတကယ်ပြောခဲ့ပြီးတော့တကယ်ကြားခဲ့ပါတယ်စာချစ်သူများစကားလက်ဆောင်ပေးပါမယ်ကောင်းတယ်စမယ်ဆိုင်တုံညကစမယ်လို့ပြောလိုက်ပါတယ်ပြီးမိုးနှင်းစကားနဲ့ပြောရင်အဲ့ဒါအောင်စိတ်ပါပဲလူတယောက်အောင်တော့မယ်ဆိုရင်နောက်မတွန့်တော့ဘူးဗျရှေ့တူယူကိုပဲတက်တော့မှာပဲအဲ့တော့ပြီးမိုးနှင်းကဘယ်လောက်များအပေးလို့ဒီတကားကိုခောက်တဲ့နေရာမှာမသေးပဲသေခင်ရောက်နေတော့ခောက်กว่าမိုးသက်မုန်တိုင်းကြီးကြုံတဲ့ခါမှာအိမ်ကတကားမပွင့်မင်းသေးတော့မှာပဲမရအောင်ခောက်တယ်လို့ခောက်မတပေါက်ပြီးတပေါက်လိုက်ခောက်ကျွန်တော်အဲ့ဒီမှာအားတက်ပြီးတော့အင်္ဂလိပ်စာကိုတကယ်သုံးညကစရပါတယ်ကျွန်တော်ကြောင်းမတက်နိုင်ပါဘူးအလုပ်လုပ်နေရပါပြီကျွန်တော်တို့ခေတ်ကကျူရှင်မရှိပါဘူးအာမင်တော့လူတယောက်ခွေးတကောင် lesson English book 1ပါကလေး9 ရက်နဲ့ကျွန်တော်ပြီးမြန်မာလိုရှင်းရေးထားတယ်လွယ်တယ် book 2 9 ရက်နဲ့ပြီး of a man of a dog လူတယောက်ခွေးတကောင် book 3ဝါကြကြီးတွေပါလာပြီ20ကြောင်းပေးတယ်အင်္ဂလိပ်လိုပေးမြန်မာလိုပြန်မြန်မာလိုပေးအင်္ဂလိပ်လိုပြန်အဲ့လောက်ကြတော့ကျွန်တော်ထက်တန်းကျောင်းကအင်္ဂလိပ်စာဆရာနဲ့ဆရာမသွားပြတလှည့်စီပြအားနာလို့ပတ်စံမပေးရဘဲနဲ့ပြလို့နောက်တော့ book 4ဟိုးရှိရှိတော့ကပုံမြင်ကြီးတွေကိုကျွန်တော်ဘာသာပြန်တတ်ပြီကိုယ်ပိုင် English နဲ့ letter writing ရေးနိုင်ပြီ essay ရေးနိုင်ပြီ4 လခွဲပဲကြာပါတယ်အဲ့ဒီမှာပြဋ္ဌာန်းတဲ့စာအုပ်လက်ညှိုးလောက်ထူပါတယ်ကော်ရအလန်နဲ့ကျွန်တော်ဝတ္ထုစာအုပ်နဲ့တိုက်ဖတ်မင်းလင်းစာအုပ်နဲ့တိုက်ချက်ဟိုနှုတ်ဆွန်ရှင်းလင်းချက်နဲ့တိုက်ပြီးတော့ကြည့်တစ်ခေါက်ပြီးတော့နောက်ကျော်ဖို့ငိုတစ်ချစ်ပြန်စ2ချက်3ချက်4ချက်5ချက်ကျွန်တော်စာအုပ်နောက်ကျော်ဖို့အားလုံး25ချက်ရှိတယ်ညက်ကိုကြေးလို့ခင်ဗျာတအားပင်မအောင်လုပ်ရတာပဲလားဗျာဘယ်ဟုတ်မလဲမင်းမမအောင်ကျွန်တော်မင်းင်းကိုဘယ်လိုချက်သမင်းဆိုင်မှာလာကပေးစားတော့မနေ့သွားသမင်းစားရင်10 လုံးထုတ်သွားတယ်သမင်းပွဲပြင်ခူးနေလုံးချက်ညနေ10 လုံးတနေ့လုံး20ချက်နှစ်တဝက်မှာမင်းင်းနေကုန်သွားလို့ချက်เสียမရှိလို့လွမ်းတောင်နေရသေးပေါ်ရနာတွေကိုမြမစာရေချိုးသွားရင်းနဲ့ချက်အဲ့လိုနည်းနဲ့အင်္ဂလိပ်စာရိုက်ချရင်တော့မကြတော့ဘူးဆိုမှခရိုင်ပညာဝင်ရုံသွားကျန်တဲ့ဘာသာတွေအပင်ရုံညွှန်းနှန်းကိုတောင်းပြီးတော့မှကျွန်တော်6 နှစ်ပြတ်ထားတဲ့ကော
လိုနီးနဲ့မှခြေကျော်လက်ချော်ကြမခံနိုင်ပါဘူးအားလုံးညံ့ညက်ကြအောင်လုပ်တလလုံးမှာအကုန်ပြီးရဗီရှင်းပြန်9ရက်လုံးမှာအကုန်ပြီးသိပါပြီကျွန်တော်မော်တော်ကားကိုဝေးဝေးကရှောင်ပါလေလမ်းလျှောက်လက်ကိုကားမတိုက်ရင်အောင်ပြီပြီးဖြေတဲ့အခါကောင်းစွာဖြေနိုင်ပါလေအောင်စင်းထွက်တဲ့ခါမှာကောင်းစွာအောင်ပါလေ6နှစ်ပြတ်ထားတဲ့အကောင်မှာကြောင်းမတက်ကျူရှင်မရှိဘဲနဲ့အောင်ပါလေအဲ့ဒီဟာကိုကျွန်တော်တက္ကသိုလ်ဝင်ခွင့်လျှောက်တဲ့အခါကျတော့ကျွန်တော်အမှတ်ကစိုက်ရတက္ကသိုလ်သွားနိုင်တဲ့အမှတ်ပါပဲကျွန်တော်မန္တလေးတက္ကသိုလ်မြန်မာစာအဓိကလျှောက်ပါလေဒီမျိုးကဆရာကြီးမြတ်ကေတုဟာကျွန်တော်ရဲ့မြန်မာစာဌာနဆရာရင်းပါပဲကျွန်တော်ဆရာကြီးရဲ့တပည့်အရင်ပါပဲနောင်ဆရာကြီးမျက်စိကွယ်သွားတဲ့အခါတောင်ကျွန်တော်ကဘလောက်ရင်းနှီးချစ်ခင်နှုံးဆိုမရောက်တာကြာလို့ဆရာအိမ်သွားပြီးတော့နှုတ်ဆက်လိုက်ဦးဆရာနေကောင်းလားဆိုအတန်ကလေးကြားရုံနဲ့မောင်းတင်လိုက်ပဲกว่าအဲ့လောက်ရင်းနှီးပါလေဆရာကနတ်ရှင်အောင်ကြောင်းမြန်သင်လို့ရှိရင်သူလည်းတောင်လူသားဆိုတော့နတ်ရှင်အောင်ရရုတွေကလည်းတကယ်ကောင်းတာပါအနုအနွဲ့အလှသင်္ကာရယတဆရာနတ်ရှင်အောင်ရရုကိုသင်ပြီဆိုရင်ကျွန်တော်တို့တပည့်တွေရောတက္ကသိုလ်ဆရာမအားလုံးကရောမြတ်ကေတုနတ်ရှင်အောင်ဝင်ပူးနေပြီလို့ပြောကြပါလားဒါသူ့ရဲ့ crazy ပဲကြောင့်မို့လို့ဘယ်သူကမှပေးတာမဟုတ်ဘူးဆရာအိမ်ရှိကလမ်းတက္ကသိုလ်တစ်ခုလုံးကပေးတဲ့နာမည်ပါပဲနတ်ရှင်အောင်လမ်းတဲ့ဒါဒီလိုသမိုင်းတွင်အောင်ဆရာကလုပ်ခဲ့ပါတယ်အဲ့ဒီမှာကျွန်တော်မြန်မာစာလျှောက်တာအဲ့ဒါမရဘူးဆိုရင်မှကျွန်တော်ဖေကလက်သမားဆိုတော့ကျွန်တော်စိုက်ပျိုးရေးတက္ကသိုလ်ဒုတိယဦးစားပေးလျှောက်ပါတယ်အဲ့ဒါမှမရဘူးဆိုရင်တော့မင်းအမှတ်တိုင်သွားဆိုသွားပါမယ်ဆေးတက္ကသိုလ်လို့လျှောက်ပါတယ်နည်းနည်းကြောင်းမြန်ဖြစ်ပါတယ်စတန်ဖွင့်တာမဟုတ်ပါရိုးရိုးသားသားလုပ်တာရိုးသားလွန်အားကြီးတော့အဆန်းထွင်တယ်လို့ဖြစ်ပါလေဆရာပီမုန်းနဲ့မေးတယ်လေမင်းဘာဖြစ်ချင်တယ်လဲကွာကျွန်တော်စာရေးဆရာဖြစ်ချင်တယ်ဖြေပြီးပြီအဲ့ဒီကျွန်တော်ဆရာမပြောတဲ့ငါးရင်းကလေးကပြောတဲ့စာရေးဆရာနှလုံးသားထဲမှာစွဲတဲ့စာရေးဆရာအဲ့တော့စာရေးဆရာဖြစ်ချင်တဲ့ကောင်ဟိုအောင်ဒီအောင်လုပ်မနေနဲ့မိမြန်မာစာကျွမ်းမို့လို့တယ်ကွာမြန်မာစာကြောက်စာသင်ရမယ်ကြောက်စာဖတ်တတ်မယ်ပါဠိဘာသာတတိယနှစ်ထိသင်ရမယ်ပါဠိကလည်းကျွန်တော်တက်ဖို့ကောင်းတာသမိုင်းသင်ရမယ်စိတ်ပညာသင်ရမယ်ဟိုစာရေးကျင်တဲ့ကောင်နဲ့အံကိုကြတယ်အဲ့ဒါကျွန်တော်မြန်မာစာတိလျှောက်တော့မြန်မာစာကကျွန်တော်ရွေးလိုက်ပါလေတက္ကသိုလ်ဝင်ခွင့်ကျွန်တော်ရဲ့ခုံနံပါတ်တစ်ပါပဲအမှတ်အများနဲ့စီလိုက်တော့ကျွန်တော်1ရတစ်သလုံးမရဘူးတဲ့1အဲ့ဒီမှာစရအဲ့ဒီတော့က1965ခုနှစ်တက္ကသိုလ်လူရေးကျော်နေစရွေးတဲ့နှစ်ကျွန်တော်လူ1ရတဲ့လူ9ယောက်ရှိပါတယ်ပါမောက္ခချုပ်နဲ့ပါမောက္ခတွေကကျွန်တော်တို့9ယောက်ကိုထပ်ပြိုင်ခိုင်းပါတယ်ကျွန်တော်ထပ်ပြီးတော့1ရပါတယ်မဆမ်းပါဘူးပြီးမုန်းနေတပည့်ခောက်နေပြီတဲ့ခောက်ရင်တကားတွေကပွင့်ပါလေကြောင့်မို့လို့ခောက်ကြပါလို့ပြောချင်ပါလေအဲ့တော့1ရတော့ကျွန်တော်တက္ကသိုလ်လူရည်ကျုံရွေးခံရပါလေလူရည်ကျုံစခန်းမှာတက္ကသိုလ်ပေါင်းစုံကလူ152ယောက်ရှိပါတယ်တလအဲ့ဒီမှာလည်းပဲထပ်ပြန်ရပါလေကျွန်တော်ထပ်ပြီးတော့ဒုတိယရတဲ့လူနဲ့ကျွန်တော်မှတ်နေဆိုရင်20တောင်กว่าတယ်လို့သင်္นานမှုတွေကမကြင်ညာတော့ပြောပါလေဘာလောက်တာလို့ဆိုတော့သိင်နေနေရာတွေပျောက်ပြီးတော့တကားဆိုတာခောက်ရင်ပွင့်တယ်လို့သက်သေပြကျင်တာပါဗျာစာချစ်သူများပြန်စဉ်းစားလိုက်ပါကျွန်တော်လဘတ်စာမေးပွဲတစ်ခါမှမအောင်ဘူးတဲ့လူပါလူ60ရှိတဲ့တန်းထဲမှာ42နောက်မှာရှိတဲ့လူပါ
ကိုညံ့နေထင်လို့ညံ့နေဘူးပါတယ်စာချစ်သူများလဲကိုညံ့နေထင်ပြီးတော့ညံ့နေကြမှာစိုးလို့ပါလူများစွာတို့သည်တဲ့ကိုယ်မှာရှိသောအယိချင်းကောင်းများကိုထုတ်ပြီးတော့မသုံးလိုက်ကြဘဲနဲ့သေရွာအထိပါသွားကြတာနှမျောစရာကောင်းလိုက်တာကျွန်တော်တို့အသီးသီးမှာရည်ချင်းနေရှိပါလေကျွန်တော်ကိုဆရာပီမုန်းနှင်းကအဲ့ဒါကိုဖော်ထုတ်ပေးခဲ့တာပါဆရာကြီးကကျွန်တော်ဘဝရဲ့ကဲတင်ရှင်ကျေးဇူးရှင်ပါပဲဆရာပီမုန်းနှင်းအနှစ်ဒီရုပ်ရှင်အနှစ်တရာပီမုန်းနှင်းဆရာကြီးရဲ့အနှစ်တရာပြည့်မှာဇက်ညွန့်ကိုပထမဆုံးရေးတဲ့ဆရာကြီးမို့လို့ပီမုန်းနှင်းတရားဘွဲပူဇော်ဘွဲရုပ်ရှင်ကလုပ်ပါတယ်ကျွန်တော်ခေါ်ပြီးတော့ပီမုန်းနှင်းကြောင်းဟောခိုင်းပါလေဒါကလေးကိုဟောပြီးတော့ပူဇော်ရပါတယ်30မြို့သားဆရာမြို့ကိုသွားပြီးတော့လေပူဇော်ပါလေအဲ့တော့ဆရာကြီးနဲ့ကျွန်တော်နဲ့ကအသက်ချင်းမိဝင်မိတွက်ပဲကြွာပါလေဆရာကြီး1941မှာကွယ်လွန်ပါတယ်ကျွန်တော်1941မှာမွေးပါတယ်သူကွယ်လွန်တဲ့နှစ်မှာကျွန်တော်မွေးတာပါပဲသူသေးပြီးမှမွေးမဲ့ကောင်ကိုညောင်ကြတဲ့ကောင်းမဆိုင်အောင်ဆွဲကယ်ခဲ့တယ်ဆရာစာပါပဲဆရာကိုပူဇော်ပြီးတော့တောင်ငူမြို့မှာချစ်စွာသောစာချစ်သူများကိုကျွန်တော်ဒါကလေးဟောတာပါကျွန်တော်ဘဝနဲ့ထင်ဟပ်ပြီးတော့ပြောတာပါတောင်ငူကိုဒီကြိမ်နဲ့ဆိုရင်ကျွန်တော်3ကြိမ်ရှိပါပြီဟောရတာ3ကြိမ်စလုံးပြီးတဲ့အထိဒီလိုပဲတောင်ငူပြည်သက်ကအင်ကြီးအပြည့်ချစ်ခင်စွာနဲ့ကောင်းစွာနားထောင်ကြတယ်စာရေးဆရာတိုင်းကိုပြောတယ်တောင်ငူကဟိတ်လို့ဆိုရင်ဝန်သားရသွားပြည်သက်ကတော့အရန်ကောင်းမယ်အာရပါရပြောကျွန်တော်အဲ့ဒီလိုမှားလေးရှိပါတယ်စာချစ်သူများကိုကျွန်တော်ညီကုန်းချုပ်ပါတော့မယ်တကားတို့ကိုခောက်ဆန်းပါခောက်ကြပါဒီမှန်းချက်ကြီးထားစမ်းပါဟိုးတောင်ထွတ်အမြင့်ကိုကြည့်ပြီးတော့စိတ်မမောလိုက်ပါနဲ့လေကားတစ်ထစ်ချင်းတဲ့ရမှာပါအထုပ်ကိုခုံမတဲ့ရပါဘူးတစ်ထစ်ချင်းတဲ့ရင်နောက်ဆုံးတော့တောင်ထိပ်ရောက်သွားလိမ့်မယ်အဲ့ဒီခါမှာအောက်ကိုပြန်ငုံကြည့်လိုက်အိုးခရီးအများကြီးပောက်ခဲ့ပြီကောအံ့ဩပါလိမ့်မယ်ဘာတခုမှမလုပ်ဖဲနဲ့အောက်မှာကြံခဲ့တဲ့ကောင်ကအဲ့ဒီကောင်စတော့ကငါနဲ့အတူတူပါပဲကွမမီမကန်းနဲ့ပခုံးကိုလှမ်းဖက်တယ်မဖက်နဲ့မင်းမမီတော့ဘူးမင်းလည်းဖက်ချင်မင်းဝါဒနာပိစစရိုက်နဲ့ကြိုက်မိတဲ့အထွတ်တစ်ခုတက်ခဲ့ပါနောက်ကျသွားတယ်ဆိုတာမရှိဘူးနောက်ကျသွားတယ်ဆိုတာမရှိပါဘူးတတိယတဲ့ချိန်လုံမဲ့ကြွလို့ဆုံးဖြတ်တဲ့ချိန်ကချိန်ကောင်းပါပဲတက်ပါသူကမင်းတဲ့10နှစ်စောရောက်ချိန်ရောက်မင်းကနောက်10နှစ်မှရောက်ပြီမဲ့လဲပဲအတူတူပဲလှမ်းပြီးတော့အခုံဖက်လို့ရပါလေကျွန်တော်တို့စောစောကပြောတဲ့ကိုကန်ထူးလို့ကိုလည်းမမြင့်ကိုသားစဉ်မြေဆက်ကိုလည်းမမြင့်မလုပ်ကြပါနဲ့အ ਨੇ ဆုံးတော့စာဖတ်ပြီးတော့ဉာဏ်ရည်မြင့်အောင်မြင့်ပါဉာဏ်ရည်မြင့်တာနဲ့မြတ်လုပ်ရည်ကြိုင်ရည်တွေတိုးမြင့်လာပါလိမ့်လုပ်ငန်းကြိုင်ငန်းတွေမြင့်ပါအ ਨੇ ဆုံးတော့တထေးဖြစ်အောင်လုပ်ပါဟာဆရာကလည်းတထေးဖြစ်အောင်များအနှိမ့်ဆုံးလို့အ ਨੇ ဆုံးလို့ပြောနေသလားအဲ့ဒါအ ਨੇ ဆုံးအနှိမ့်ဆုံးပါပဲမခက်ပါဘူးမလုပ်ကိုမလုပ်ကြလို့စွန့်စားတကားကိုမခောက်ကြလို့ဘယ်တစ်ထေးမှခွက်လာအောင်ရှုံးပြီးတော့ကုန်းမထားရတဲ့လူမရှိပါဘူးအဲ့ဒီ